ယနေ့သာသနာတော်နှစ်2550ပြည့်နှစ်ကောဇာတက္ကရေ1368ခုနှစ်နေုံလာဇန်2ရက်ခရစ်နှစ်2006ခုနှစ်မေလ28ရက်တနင်္ဂနွေနေ့မှာစကိုင်းတောင်ယူမြတ်စွာကြောင်းတိုက်သို့လာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များနဲ့ကုသိုလ်လုပ်ငန်းများကရန်ကုန်မြို့ကြောင်မြောင်းအမှတ်89ဣษาတရားလမ်းမှာနေထိုင်တဲ့ဒါယိကာမတော်ဆန်းဆန်းတွင်သာမောင်နေလင်းဦးတမိမောင်တက်နိုင်မမေချိုထက်မြေမလွန်တတ်တာမိသားစုတို့ကလာရောက်ပြီးတော့ဒီကထားပြီးတော့ကျန်တဲ့ပုံကိုယ်ရလည်းပဲကောင်းမှုပြုဖက်ဖြစ်နေဝိုင်းဝန်းပြီးတော့ပြုလုပ်ကြတယ်ပေါ့အကြောင်းရင်းခံတာကတော့တော်ဆန်းဆန်းလည်းမိမိရဲ့သားရတနာနဲ့တကောအမျိုးပေါင်းသား၅ဦးတို့အားသင်္ကန်းတပိတ်ပရိထရာတန်စာဆင်ပြီးတော့သာသနာပေါင်းတို့တွတ်တွင်ကြီးမြောက်တဲ့ယဟန်ခံပေးတဲ့ပေါ့ဒုံလဘယဟန်ခံပေးတဲ့မင်္ဂလာကိုအကြောင်းပြုပြီးတော့စကိုင်းတောင်ယုံများစကြအကြောင်းတိုက်ရှိတန်ဃာတော်ရှင်မြတ်တို့အားအယုံခါမှာကြာစံကြောဆွမ်းနေလေခါမှာမောင်ရတော်ဖဲ့ဝဲဘောဇင်ဆွမ်းများဆက်ကလူတန်းချင်းဆိုတဲ့ကုသိုလ်ကောင်းမှုဒုံလဘယံခံပွဲကိုအကြောင်းပြုပြီးတော့နောက်ပြီးတော့မြတ်စွာဘုရားအကြောင်းတိုက်ဆွမ်းပရိသတ်ရင်းဖြစ်နေနဝကမ္မတသိန်းကျက်လူတန်းချင်းဓမ္မပူဇာအနေနဲ့နဝကမ္မဥထုငွေ9000ကျက်လူတန်းချင်းဆိုတဲ့ကုသိုလ်ကောင်းမှုကိုပြုလုပ်တယ်ပေါ့ကျန်တဲ့ကုသိုလ်ကောင်းမှုပြုပတ်အနေနဲ့ဝိုင်းဝန်းပြီးတော့ပြုကြတဲ့ကုသိုလ်ရှင်များကရန်ကုန်မြို့ကြောင်မြောင်အမှတ် 85 ဣษาတရားလမ်းမှာနေတိုင်းနဲ့ဦးဆန်လင်းကသေတံဂိကဖြစ်နေနဝကမ္မတသိန်းကျက်လူတန်းချင်းပိုကလေးမြို့နယ်အေယာရွာမှဥတင်တွင်တို့ချူချူဝင်းမိသားစုကဓမ္မပူဇာဖြစ်နေနဝကမ္မ1000ကျက်လူတန်းချင်းရန်ကုန်မြို့လှိုင်မြို့နယ်73ရပ်ကွက်ဦးတောင်ညွန့်တော်စောသိမ့်မိသားစုကဓမ္မပူဇာနေနဲ့နဝကမ္မ9000ကျက်ရန်ကုန်မြို့လှိုင်မြို့နယ်14ရပ်ကွက်ဦးခင်ဟန်တော်လေးကျွယ်မိသားစုကလည်းပဲနဝကမ္မ9000ကျက်ပိုကလေးမြို့နယ်နောင်မီရွာဦးမောင်ကြီးတော်ထေထေမိသားစုကလည်းပဲ9000ကျက်ဆိုပြီးတော့ဝိုင်းဝန်းပြီးတော့ကုသိုလ်ကောင်းမှုပြုကြတယ်ပေါ့အဲ့တော့ယနေ့ဒါယိကာမတော်ဆန်းဆန်းလွင်တဲ့မိသားစုနဲ့တကွာအလုံးသောဝိုင်းဝန်းပြီးတော့ယဟန်ကံမင်္ဂလာပြုကြတယ်။ယဟန်မင်္ဂလာမင်္ဂလာကိုကြောင်းပြုပြီးတော့ဆွမ်းနဝကံမခြေပစ္စည်းစသည်တို့ကိုဝိုင်းဝန်းပြီးတော့လှူဒန်းကြတယ်။အလုံးသောတရားဓမ္မအပေါင်းကိုဘုန်းကြီးရဲ့ဗာတရားဟောပေးမလဲဆိုတော့ပိဋကတ်သုံးပုံနဲ့ကတုတ်တံပိဋကတ်ဣတိယုတ်ပါဠိတော်မှာလာရှိတဲ့ပင်စပုပ္ပနိမိတ်တတုတ်ကိုအခြေခံပြီးတော့နတ်တို့မာတန်တရားကိုပဲဟောကြားပေးပါမယ်။ဒီနတ်တို့မာတန်တရားဆိုတာအဓိကအပြင်တရားတရားရဲ့အကြောင်းကိုဟောထားပါတယ်။ဗုဒ္ဓဘာသာတွေဖြစ်လာပြီဆိုလို့ရှိရင်တရားတရားရှိမှကုသိုလ်ဖြစ်ပါတယ်။ပစ္စည်းဥစ္စာတွေဘလောက်ပဲပေါ်နေနေကျဉ်ညိုစရာကောင်းတဲ့သီလသမာဓိပညာရှိတဲ့တန်ဃာတော်ရှင်မြတ်တွေဘလောက်ပဲတွေ့နေပြီတရားတရားစစ်စစ်ရှိပြီဆိုရင်ကုသိုလ်တွေဟာရေတွက်လို့မရအောင်များပြားပါတယ်သမုဒ္ဒရာလေးလေးစင်းထဲမှာရှိတဲ့ရေတွေဟာရေတွက်လို့မရတဲ့လိုပဲတရားတရားစစ်စစ်ရှိပြီဆိုရင်ကုသိုလ်တွေအများကြီးပဲဒါနကုသိုလ်လည်းပဲဖြစ်နိုင်တယ်သီလကုသိုလ်လည်းပဲပွားများနိုင်တယ်။ဘာဝနာကုသိုလ်တွေလည်းပဲဖျားဝတ်တဲ့မေတ္တာပွားခြင်းကစပြီးတော့တရားထိုင်တဲ့ကုသိုလ်ကြီးထိတရားတရားရှိတဲ့မျိုးသားမျိုးသမီးတယောက်မှာတော့တရားတရားရှိလို့ရှိရင်ကုသိုလ်တွေဟာအချိန်မရွေးအများကြီးဖြစ်နိုင်တယ်တဲ့။တရားတရားအစ်မမဟုတ်ဘူးတရားတရားအတုရှိပြီဆိုလို့ရှိရင်လည်းကုသိုလ်တွေထိုက်တဲ့လောက်ပဲဖြစ်တော့တရားတရားလုံးဝမရှိပါဘူးဆိုရင်ဒီပုဂ္ဂိုလ်ဟာကုသိုလ်လုံးဝမရှိနိုင်တော့ဘူးတဲ့မရနိုင်တော့ဘူး။ဒါကြောင့်မိမိတို့မျက်မြင်မှာတချို့ပစ္စည်းဥစ္စာချမ်းသာတယ်သာသနာတော်ကြီးနဲ့တွေ့တယ်တရားတရားမရှိတော့ကုသိုလ်လုံးဝမရှိတဲ့ပုဂ္ဂိုလ်အများကြီးရှိတယ်တဲ့ဗမာပြည်မျိုးလို့နည်းနည်းနေသေးတာပေါ့ဒါကြောင့်မို့တရားတရားရှိတဲ့အကြောင်းကိုဘုန်းကြီးကမြတ်စွာဘုရားဟောကြားတဲ့တရားကိုခုံးစုပ်တရားဆိုတဲ့အမျိုးသမီးလေးကနေပြီးတော့တစ်ဆင့်ပြန်လဲဟောကြားတယ်ပေါ့အ
အဲ့ဒီခုံးစုံတရာဆိုတဲ့အမျိုးသမီးစီကနေပြီးတော့ဘိက္ခုနီမတွေကတဆင်ပြန်သင်ရင်းနဲ့ယဟန်နေကြီးပြန်ပြီးတော့တန်ခါရင်နာတင်တဲ့အခါမှာဣတိယောပါဠိတော်ဆိုပြီးတော့အဲ့ဒီခုံးစုံတရာအမျိုးသမီးလေးပြန်ဟောတဲ့တရားတွေကိုစုပေါင်းပြီးတော့တန်ခါရင်နာတင်ခဲ့မူရင်းကမြတ်စွာဘုရားဟောတယ်အဲ့ဒီမြတ်စွာဘုရားထံကနာယူပြီးတော့ခုံးစုံတရာကနေပြီးတော့တာမာဝရီအမှုရှိတဲ့မိဖုရား900ကိုပြန်လဲဟောကြားခဲ့တဲ့တရားပါတရာတရားဟာအဓိကအရေးကြီးတဲ့အကြောင်းယဟန်ဖြစ်လို့ရှိရင်လည်းပဲတရားတရားမရှိလို့ရှိရင်ကုသိုလ်တွေမရနိုင်လူပုဂ္ဂိုလ်ဖြစ်လို့ရှိရင်လည်းပဲတရားတရားမရှိလို့ရှိရင်ကုသိုလ်ဆိုတာမရှိနိုင်ဒါကြောင့်တရားတရားရည်ကြည့်တဲ့အကြောင်းဟောကြားထားတဲ့တော့ဒါပဲဘုန်းကြီးကနတ်တို့မှာတန်တရားတော်ဆိုတဲ့အမည်နဲ့ဟောကြားပေးပါတော့အဲ့တော့ဒီတရားဖြစ်ပေါ်လာတဲ့အကြောင်းလေးကလည်းတိတ်ပြီးတော့စိတ်ဝင်စားစရာကောင်းပါတယ်အမျိုးသမီးတွေအတွက်ဒီတရားကိုဟောကြားခဲ့တဲ့မြတ်စွာဘုရားထံကနေ나ယူခဲ့တဲ့ခုတ်ဆုပ်တရားဆိုတဲ့အမျိုးသမီးလေးရဲ့အကြောင်းပါမြန်မာမျိုးသမီးတွေအတွက်အားကျကြည်ညိုစရာဂုဏ်ယူစရာကောင်းတယ်လို့ပဲတစ်ဖက်ကလည်းတန်ဝေကရစီသင်္ကန်းစာယူစရာတွေနဲ့ပြည့်နှက်နေတယ်ပေါ့ဒါကြောင့်မို့ဒီတရားကိုတဆင့်ပြန်လဲဟောကြားတဲ့ခုတ်ဆုပ်တရားအမျိုးသမီးအကြောင်းကိုဘုန်းကြီးအားလုံးအမျိုးသမီးတွေအားလုံးဂုဏ်ယူဝမ်းမြောက်ဖို့သင်္ကန်းစာယူဖို့တန်ဝေကယူဖို့ဘုန်းကြီးဟောကြားပေးပါဒီခုံးစုပ်တရာဆိုတာမျိုးယိုအားဖြင့်ဘုန်းကြီးတို့ကောတန်တီတီမှာဘောတိတာယောကျောင်းတိုင်ဆိုတာမြတ်စွာဘုရားအတွက်လှူဒန်းထားတဲ့ကျောင်းတိုင်ကြီးရှိတယ်ပေါ့အဲ့ဒီဘောတိတာယောကျောင်းတိုင်ရဲ့ကျောင်းတော်ကဘောတကတထေတဲ့ဘောတကတထေရဲ့မြတ်စွာဘုရားအတွက်ဘောတိတာယောကျောင်းတိုင်ကြီးဆောက်လုပ်လှူဒန်းခဲ့တယ်အဲ့ဒီဘောတကတထေရဲ့အိမ်မှာကျွန်မရှိတယ်ပေါ့ကျွန်နေရှိတယ်ပေါ့အဲ့ဒီကျွန်မတယောက်ကနေပြီးတော့ကလေးလေးတယောက်မွေးဖွားလာတာအဲ့ဒါဥတ္တရာဆိုပြီးတော့နာမည်မှဲ့လိုက်တယ်ပေါ့ကျွန်မနေမွေးတော့ကျွန်တပေါက်လို့ပဲခေါ်ကြပါမျိုးယိုးသိပ်ပြီးတော့အောက်တန်းကြရပေါ့အဲ့ဒီခေတ်တွေတော့ကျွန်သက်ဆိုတာရှိတယ်ဘုန်းကြီးတို့ဒီနောင်နောင်ခေတ်တွေမှာလည်းပဲအိဗရာဟင်အမေရိကန်သမ္မတအိဗရာဟင်လင်ကွန်လက်ထက်ကြီးကျွန်စနစ်တွေဆိုတာရှိခဲ့လို့တော်လှန်ပစ်ခဲ့ကြတယ်ပေါ့ခုချိန်တော့ကျွန်စနစ်ဆိုတာမရှိသလောက်ဖြစ်သွားပါအဲ့ဒီဂေါတကတထေရဲ့ကျွန်မနေမွေးတဲ့ဥဒရာဆိုတဲ့မျိုးသမီးလေးရဲ့မျိုးယိုညံ့မျိုးယိုညံ့တဲ့လောက်ရုပ်အချင်းကြည့်လိုက်လို့ရှိရင်လည်းပဲခါကြီးကဘုံပြီးတော့တိတ်ပြီးတော့အယုတ်ချိုးတယ်တခါကြည့်ပြီးနောက်ထပ်ထပ်ကြည့်ခြင်းစရာမရှိအောင်ယုတ်ချိုးတယ်ပေါ့ဒါကြောင့်သူ့ကိုဥဒရာလို့မခေါ်တဲ့ဘယ်နဲ့ခုတ်ဆုပ်တရာတဲ့ခကုံးဥဒရာလို့ဒီလိုပဲမြန်မာပြန်ရမှာပေါ့ခုတ်စာဆိုတာခါကုံးနေတဲ့ဥဒရာဆိုတာဥဒရာအဲ့တော့ခုံးစုပ်တရာခုံးစုပ်တရာခါကုန်းနေတဲ့ဥဒ္တရာလို့ဒီလိုပဲလူတွေကခေါ်ကြတော့သူ့နာမည်ချင်းကြောက်သွားတယ်ပေါ့အဲ့တော့ယုတ်ကလည်းပဲတိတ်ပြီးတော့ဆိုးတယ်မျိုးယိုးအဖြစ်လည်းပဲတိတ်ညံ့လုပ်ငန်းကဘာလုပ်ငန်းကိုလုပ်နေရတယ်လဲဆိုတော့ဒီကောတကတတိယမွေးစားသမီးတာမာဝရီဆိုတာရှိတယ်ယုတ်ဆင်းတိတ်ပြီးတော့လှပတယ်လိမ္မာရေးချားရှိတဲ့အခါမှာကောတန်တီတီမှာအုတ်ချုပ်နေတယ်ဥတေနာမင်းကမိဖုရားတင်နဲ့မြှောက်လိုက်တော့မိဖုရားဖြစ်သွားတယ်ပေါ့အဲ့တော့မွေးစားသမီးတာမာဝရီမိဖုရားဖြစ်သွားတော့ကောတကတထေကြီးကအဲ့ဒီခုံးစုပ်တရာကိုအလုတ်ကျွေးတင်နဲ့ထည့်ပေးလိုက်တော့ခုံးစုပ်တရာလည်းပဲလိုလိုနေနန်းတွင်ကြောက်ကြွားတယ်ပေါ့နန်းတွင်ကြောက်တော့ဘာလုတ်လောက်ရတယ်လဲလို့မေးကြည့်တော့သူဟာတာမာဝရီမိဖုရားအတွက်ဥတေနာမင်းကနေပြီးတော့ခိုင်းနေအတွက်အဲ့ဒီကောတအဲ့ဒီမျိုးလေးကသူမနာပန်းတယ်ဆိုတဲ့ပန်းတယ်တယောက်ရှိတယ်ပေါ့ပန်းနေစိုက်ပြိုးပြီးတော့ရောင်းချပြီးအသက်မွေးနေအဲ့ဒီသူမနာပန်းတယ်ထံသွားပြီးတော့ပန်းတော်ဝဲဝဲပြီးတော့တာမာဝတီမိဖုရားကိုပန်းဆက်ရတဲ့အလုပ်ကိုလုပ်ရတယ်ပေါ့တနေ့တော့အဲ့ဒီခုံးစုပ်တရာဟာတာမာဝတီမိဖုရားအတွက်ပန်းဝယ်သွားရင်းနဲ့သူမနာအိမ်ရောက်သွားတော့သူမနာပန်းတယ်ရဲ့အိမ်မှာလည်းပဲယခုအလှတကတကမတွေလိုပဲအလုတ်ရှုပ်နေကြတယ်ပေါ့ဆွမ်းနေချက်ကြခင်းနေပြင်းညနေခုံးစုပ်တရာရောက်သွားတဲ့အချိန်ကျတော့သူမနာပန်းတယ်ကဘာပြောလဲဆိုတော့ခုံးစုပ်တရာတဲ့ယနေ့ငါတို့မအားဘူးတဲ့ဖျားမှုရှိတဲ့တန်ဃာတော်အရှင်မြတ်တွေကိုငါတို့ဆုံးကပ်မလို့တဲ့အဲ့တော့တင့်အတွက်ပိုတဲ့ပန်းတွေပြီးတော့ပေးမယ်တဲ့ငါတို့အတွက်ဝိုင်းဝန်းပြီးတော့ကူညီပေးပါဆိုတော့ခုံးစုပ်တရာလည်းပဲတရာတရားလေးရဲ့ရှိတော့ဝေယဝိသကုသိုလ်တွေဝိုင်းပြီးတော့လှုပ်ပေးတယ်ပေါ့လှုပ်ပြီးတော့မြတ်စွာဘုရားမှုရှိတဲ့တန်ဃာတော်ရှင်မြတ်တွေကိုလည်းပဲဆုံးကပ်ပြီးတော့မြတ်စွာဘုရားတရားဟောလိုက်တယ်ခုံးစုပ်တရာပါရမီရှင်ဖြစ်တော့တရားကိုစူးစိုက်နာပြီးတော့ဝိပဿနာရှုလိုက်တာအဲ့ဒီထိုင်နေတဲ့နေရာမှာပဲသောတာပတ္တိမတ်သောတာပတ္တိဖူကိုမျက်မှောက်ပြုပြီးတော့သောတာပန်အရိယတာဝိကမှာဖြစ်သွားတယ်တဲ့သောတာပန်ဖြစ်သွားတယ်
အဲ့တော့မျိုးရိုးအားဖြင့်လည်းပဲကျွန်းတပေါင်းမျိုးရိုးရုပ်ဆင်းအားဖြင့်လည်းပဲခါကြီးကဂုံးပြီးတော့သူ့လောက်ရုပ်ဆိုးတဲ့ပုဂ္ဂိုလ်ကလောကမှာမရှိတဲ့လောက်တော်တော်ရုပ်ဆိုးရှာပါတယ်။လုပ်ငန်းအားဖြင့်လည်းပဲမိဖုရားရဲ့ကြီးတော်မျိုးကျွန်းတော်မျိုးဖြစ်ပြီးတော့ပန်းဆန်နေရတယ်ပေါ့။ပန်းဝယ်ပြီးတော့ဆက်ရတယ်လို့။ဒါမှမဟုတ်တရားထူးရသွားပြီဆိုတော့တိတ်ပြီးတော့မြင့်မြတ်တဲ့အမျိုးသမီးဖြစ်သွားတယ်။တရားတွေကိုသဘောပေါက်သွားတယ်ပေါ့။အဲ့ဒါဒီလိုနဲ့တရားလဲနာပြီးတော့ပန်းနေဝယ်ပြီးတော့သူမနာဒီကနေ့ပြန်လာပြီးတော့တာမဝရီမိဖုရားထံရောက်တဲ့အခါမှာပန်းဆက်တယ်ပေါ့အဲ့တော့တာမဝရီမိဖုရားအံ့ဩနေတယ်ခါတိုင်းကဆိုရင်ပန်းလေးကနည်းနည်းပဲဒီနေ့တော့ပန်းလေးကနှစ်ဆကြီးများနေတယ်အဲ့တော့တာမဝရီမိဖုရားမေးတယ်ခုတ်ဆုပ်တလားတဲ့ဒီနေ့မောင်တော်အမြန်ကြည်လင်လို့စိတ်ကြည်နဲ့လို့ပန်းလေးပန်းပိုးတွေနဲ့နှစ်ဆပေးလိုက်သလားဆိုတော့ခုတ်ဆုပ်တလားမဟုတ်ပါဘူးရှင်မတဲ့အဲ့ဒီလိုဆိုရင်ဘာဖြစ်လို့ပန်းနေရများနေတာလဲဆိုတော့အရှင်မတဲ့ကျမအမှန်တိုင်းတန်တော်ဦးတင်ပါမယ်ခါတိုင်းကမှရှစ်ချက်ဖို့ရှစ်ချက်ဖို့ရှင်ဘုရားကနေပြီးတော့ပန်းဝယ်ခိုင်းပါတယ်တဲ့အဲ့ဒီထဲကလေးချက်ဖို့ကိုကျမဟာကိုယ့်အတွက်ဖိုးဖို့ထားပါတယ်ကြံတဲ့လေးချက်ဖို့ပဲဝယ်ပြီးတော့ပန်းဆက်ပါတယ်တဲ့ယနေ့တော့ရှစ်ချက်ဖို့လုံးဝယ်ပြီးတော့ပန်းဆက်တဲ့အတွက်ပန်းတွေကနှစ်ဆများနေခြင်းဖြစ်ပါတယ်ရှင်မလို့ဒီလိုပဲလျှောက်လိုက်တယ်လျှောက်တော့တာမဝရီမိဖုရားကဘာဖြစ်လို့လဲလို့အကြောင်းမေးလိုက်တဲ့အခါမှာမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားကြီးအေးကိုတောက်တုံးပြီးတဲ့အတွက်ဓမ္မဆွမ်းအားတွေပြည့်သွားတဲ့အတွက်ဒီလိုမဟုတ်တဲ့အကုသို့လုပ်နေဖို့ပေးခြင်းပေးပြီးဘယ်တော့မှမလုပ်တော့ဘူးဆိုတဲ့စိတ်တက်ပြီးရသွားတဲ့အတွက်ယနေ့တော့မြတ်စွာဘုရားရဲ့တရားဆွမ်းအားကြောင့်တရားကြီးအေးကိုတောက်တုံးရတဲ့အတွက်မလိမ်မညာပဲနဲ့စစ်ကြဖို့လို့ဝယ်ခဲ့ပါတယ်ရှင်မလို့ဒီလိုပဲရဲရဲတင်းတင်းပဲတန်တော်ဦးတင်လိုက်ပဲပေါ့အဲ့တော့တာမဝရီမိဖုရားကလည်းပဲစိတ်တက်ကပါရမီရှင်ဖြစ်တယ်ပေါ့ဘုန်းကြီးတို့ဒီနေရာမှာစဉ်းစားကြည့်နော်ကိုလိုသူလိုပုထုဇဉ်ပုဂ္ဂိုလ်ငွေမျက်စိငွေမျက်နှာကြည့်တဲ့ပုဂ္ဂိုလ်ကြလို့ရှင်တော့ငါငွေလေးကိုတရက်လေးချက်လေးချက်ခိုးလိုက်တာအဲ့ဒီခေတ်ကငွေရလဲတန်ဖိုးသိမ့်ကြီးတယ်ပေါ့ဒီလောက်နှစ်တွေကာလတွေကြောင်းခိုးလာတဲ့ငွေတွေစုပေါင်းလိုက်ရင်အများကြီးရမှာပဲဆိုပြီးတော့အဲ့ဒီကြုံမကိုထပြီးတက်ချင်လည်းပဲတက်မှာတက်ခိုင်းရင်လည်းပဲတက်ခိုင်းမှာပရိသတ်စနစ်ဆိုတော့ပြောလို့မရဘူးအဲ့တော့ငွေကိုအဓိကတန်ဖိုးထားတဲ့ပုဂ္ဂိုလ်ကြတော့ငွေကိုချက်ချင်းမြင်ပြီးတော့ငွေကိုကြောင်းပြပြီးတော့ချတက်ချင်တက်ပြီမဲ့လို့တာမဝရီမိဖုရားကတော့ငွေကိုမမောတဲ့မိဖုရားမဟုတ်တရားဓမ္မကြောင့်ဆွမ်းအားတတ္တိတွေရှိပြီးတော့တတ္တိတွေပြည့်လာတယ်ဒီလိုတရားဆွမ်းအားဟာဘလို့ဟာပါလဲလို့ငွေကိုအာယုံမပြုဘဲနဲ့တရားကိုစိတ်ကရောက်သွားတယ်ဒါပါရမီတက်ခံကစကားပြောတာပါငွေကိစ္စရောတရားကိစ္စရောနှစ်ခုလုံးပြန်ပြီးတော့ပြောတဲ့အချိန်မှာသာမပရိမီဘုရားဟာတရားဘက်ပဲအာယုံရောက်တယ်ငွေကိုထည့်မဲ့တော့ရိုးရိုးပုဂ္ဂိုလ်တယောက်သာဆိုလို့ရှိရင်တရားဘာဖြစ်နေလဲငါငွေတွေခိုးတယ်ဆိုပြီးတော့ငွေဘက်အာယုံရောက်ချင်တယ်ရောက်တော့ဒါကြောင့်မို့ဘုန်းကြီးတို့ပါရမီဆိုတာလိုအပ်ပါတယ်ပါရမီရှိလာတဲ့တာမဝရီမိဖုရားအဲ့တော့ခိုးစုပ်တရားတဲ့သင်နာခဲ့တဲ့တရားကိုငါတို့ဟောကြားပေးပါလို့ဒီလိုပဲခိုင်းလိုက်တယ်ပေါ့ဒီနေရာမှာသောတာပန်ဖြစ်သွားလို့ရှိရင်စွမ်းအားလေးချက်ကထင်ထင်ရှားရှားပေါ်လာပါတယ်ဘလို့ပေါ်လာလဲဆိုတော့မြတ်စွာဘုရားပေါ်မှာမတုံ့တုတ်တဲ့ဉာဏ်နဲ့သက်ဝင်တဲ့ယုံကြည်မှုရှိတယ်တဲ့ဘုန်းကြီးတို့ပုထုဇဉ်ပုဂ္ဂိုလ်တွေကမြတ်စွာဘုရားကြည်ညိုတယ်ဆိုတာတမန်ကရှန်ကကြည်ညိုတတ်ပါတယ်ဘယ်ဘုရားတကူကြည်တယ်ဆိုရင်ဒီလိုပဲသွားတယ်နှစ်နှစ်ကကရှစ်ခုပူတော်တယ်ဆိုတာပုဂ္ဂိုလ်တိုင်းမရှိတဲ့ဘောတချို့သောမျိုးသမီးမျိုးသားတွေတော့ရှိချင်ရှိမှာပေါ့အများအဖြင့်တော့ဘုန်းနဲ့သူသွားလို့သွားတယ်ကိုသွားလို့သွားတယ်ဆိုတဲ့အချက်မျိုးပဲရှိတတ်တယ်သောတာပန်ဖြစ်သွားပြီဆိုရင်တော့မြတ်စွာဘုရားဟာငါတို့တည့်ရတန်တန်မှာလောဘဒေါသတွေမိုးလင်းလာလို့မျက်လုံးနှလုံးဖွင့်လို့ရှင်ကိလေသာတွေပြည့်မြတ်စွာဘုရားရဲ့တန်တန်မှာတော့ကိလေသာတွေကင်းတယ်အရဟံပူဇော်သူကိုခံယူထိုက်တာအဲ့ဒီလိုကိလေသာတွေကင်းတဲ့အတွက်ပူဇော်ထိုက်ပါလားဆိုရင်မြတ်စွာဘုရားကိုရှစ်ခိုးတဲ့အခါမှာအဲ့ဒီလိုအရဟံစတဲ့ဂုဏ်တော်တွေကိုအာယုံပြုပြီးတော့ကိုယ်နဲ့နှိုင်းချိန်ပြီးတော့ရှစ်ခိုးတယ်ပေါ့ကိုယ်တဏ္ဍာမှာဆိုရင်လောဘဒေါသတွေကမျိုးလုံးနှလုံးဖွင့်တာနဲ့ပြည့်တယ်။မြတ်စွာဘုရားမှာကိလေသာတွေကဝါသနာတောင်းမှမရှိတော့ဘူး။အဲ့ဒီလိုကိလေသာတွေကင်းတဲ့အတွက်လူမင်း၊နတ်မင်း၊ဗြဟ္မာမင်းတွေရဲ့ပူဇော်သူကိုခံယူတော်မူထိုက်တဲ့မြတ်စွာဘုရားဆိုပြီးတော့ဘုရားကိုအဲ့ဒီလိုညံနဲ့တက်ဝင်ပြီးတော့ယုံကြည်တဲ့အဆင့်ရောက်သွားတယ်တဲ့သောတာပန်ဖြစ်လို့ရှိရင်။နောက်တရားတော်ပေါ်မှာလည်းပဲသိပြီးတော့ယုံကြည်သွားတယ်ညံနဲ့တက်ဝင်တချို့ပုဂ္ဂိုလ်တွေကြတော့တရားနာလို့ရှိရင်ပုဂ္ဂိုလ်ဆွဲတွေရှိတယ်ဘယ်ဆရာတော်ဟောမှဘယ်တရားကိုဟောမှဒီလိုအဆွဲလန်းတွေရှိတယ်ဒါပုထုဇဉ်ပိပတဲ့သဘောကိုပြတာပါ
အရိယာနေပဲရောက်သွားပြီဆိုရင်ဒီလိုမဟုတ်တော့ဘူးဘသူပဲတရားဟောဖို့တရားသဘောဆိုတာကြာနာယုံပင်အပူစင်၍ရှင်လင်းချမ်းသာကျင်ပြီကားသည့်လွန်စွာငြိမ်းချမ်းနိဗ္ဗာန်နဲ့စကံတန်အောင်မှန်းလင့်ရည်ရောကောင်းစွာဟောတော်မူအပ်ပါသည်ဤတဲ့တရားတော်ဆိုတာကြာနာယုံပင်အပူစင်၍တဲ့တရားကိုနာယူတဲ့အခါမှာဘယ်ဆရာတော်ပဲဟောဖို့မြတ်စွာဘုရားဟောတဲ့တရားကိုနာယူလိုက်တဲ့အချိန်မှာခရင်ကချိန်မှာဆိုရင်ကိုယ့်အိမ်ကူမှာနေလို့ရှိရင်သားအတွက်၊ကူရ၊သမီးအတွက်၊ကူရ၊စီးပွားရေးကူရနဲ့လောဘဒေါသတွေပူလောင်နေတယ်။တရားတော်ကိုနာယူလိုက်လို့ရှိရင်အဲ့ဒီလောဘဒေါသဆိုတဲ့အပူတွေဆင်သွားတယ်ဆိုရင်ဒီတရားမျိုးကိုနှစ်နှစ်ကာကယုံကြည်တယ်တဲ့။အဲ့တော့တရားတော်ရဲ့စွန့်ရင်တက်တည်းကနာယုံလေးနဲ့လောဘဒေါသပူတွေဆင်ပါတယ်။ခုလာပြီးတော့တရားနာတယ်ဆိုရင်ကိုယ့်နေရာကိုနေပြီးတော့စကားတွေဟိုပြောဒီပြောဟိုအတင်းပြောနဲ့စာလို့ရှိရင်ကိလေသာတွေဆင်ပြီးတော့တရားပေါ်မှာအာယုံဆိုင်နေကုသိုလ်တွေဖြစ်နေတာဒါတရားတော်ကိုစွန့်ကြည့်ပါလို့ကျင့်လျင်ချမ်းသာတယ်အဲ့ဒီလိုနာယူပြီးတဲ့အခါမှာကျင့်လို့ရှိရင်ချမ်းသာသွားတတ်တယ်တဲ့ဘယ်လိုချမ်းသာတော့ဆိုတော့ဘုန်းကြီးတို့ခုပါဏာတိပါဒသိက္ခာပုဒ်လေးစောစောကဆောက်တည်တာဆောက်တည်လိုက်လို့ဒီပါဏာတိပါဒသိက္ခာပုဒ်၅ပါးသီလတွေရဲ့ဒီသိက္ခာပုဒ်လေးတစ်ခုကိုပဲဘုန်းကြီးတို့လုံးကျုံအောင်ကျင့်သုံးကြည့်လိုက်ပါဘသူတွေချမ်းသာသွားပါလေကိုယ်နဲ့နီးစပ်နေတဲ့ပျော့စိတ်လေးတွေ၊ကြဖိုးလေးတွေခါတိုင်းကဆိုရင်တက်ပြစ်ချင်းကျင့်ပါခုတော့ကိုပါဏာတိပါတာသိက္ခာပုဒ်ကြီးကျင့်သုံးလိုက်တဲ့အတွက်တတ္တဝါလေးတွေချမ်းသာသွားကြတယ်နောက်ပြီးတော့ခါတိုင်းကမှဆိုရင်စိတ်ဆိုးမန်းဆိုးနဲ့တိရစ္ဆာန်တွေရချင်ရိုက်ကိုသီလကိုလုံခြုံအောင်ထိန်းလိုက်တဲ့အခါမှာကရုဏာစိတ်တွေဖြစ်လာတော့ရှောင်ကျင်လာတယ်အဲ့တော့ကိုကပါဏာတိပါတာသိက္ခာပုဒ်လေးတခုဆောက်တည်လိုက်ရင်ကိုနဲ့ဆက်နေတဲ့ကြဖိုးလေးတွေပျော့စိတ်လေးတွေရစားပြီးတော့အသက်ချမ်းသာရရပါတယ်အဲ့တော့ကိုကျင့်သုံးလိုက်တဲ့အတွက်ပဝန်းကျင်ချမ်းသာသွားတယ်ပဝန်းကျင်ချမ်းသာကိုကြည့်ပြီးတော့ကိုမှပီတိဒုက္ခတွေဖြစ်ရင်ကိုလည်းပဲချမ်းသာတော့တာဒါကြောင့်မြတ်စွာဘုရားတရားကလက်တွေ့ကျင့်သုံးရင်လက်တွေ့ချမ်းသာပါတယ်နောက်ဆုံးကာမေသူမိစ္ဆာသာရသူတော်ဗတ္တမယပြမားတဲ့ပုဂ္ဂိုလ်စော်ကားတဲ့ပုဂ္ဂိုလ်အိမ်ကြီးချင်းချင်းရှိလို့ရှိရင်ကိုမှတမိဂျိုလေးတွေဗာလေးတွေရှိရင်စိတ်ဆင်းရဲလိုက်တာဒီလိုနေရာမျိုးနေရတာတကယ်လို့ကိုကဒီသိက္ခာပုဂ္ဂိုလ်လုံခြုံပါတယ်ဆိုလို့ရှိရင်ဆက်ဆံရတာရေရေတင်းတင်းနဲ့ပဝန်းကျင်လေးပဲစိတ်ချမ်းသာကြတာ။နောက်သူရာမေရိယသိက္ခာပုဂ္ဂိုလ်အရက်သေးစားတောက်တာခုခေတ်မှာဒီအရာတွေပါတယ်ဆိုတာမျိုးသမီးတွေဒီတောက်တယ်လို့ဒါစာနေစင်းနေမှာတွေ့ရတယ်ပေါ့။အဲ့တော့ကိုဒီသိက္ခာပုဂ္ဂိုလ်ရှောင်ကျင်လိုက်လို့ရှိရင်လက်တွေ့ကိုရဲ့မိဘတွေစိတ်ချမ်းသာကြ။ကိုရဲ့ဇနီးမယားတွေစိတ်ချမ်းသာကြ။ကိုယ်ကအရက်သေးတာတောက်ပြီဆိုလို့ရှိရင်ကိုယ့်ရဲ့မိဘတွေစိတ်ညစ်မယ်ဇနီးမယားတွေစိတ်ညစ်မယ်သမီးသားတွေလည်းပဲဘာဖြစ်မလဲငါတို့ရဲ့ဖေကအရက်သမားကြီးဆိုပြီးစိတ်ညစ်ကြမှာပဲအဲ့တော့ကိုကဒီသိက္ခာပုဒ်လေးသေရရှောင်ကျင်လိုက်ပြီဆိုရင်ကိုယ့်ရဲ့မိဘဆွေတို့သားသမီးတွေစိတ်ချမ်းသာသွားတယ်အဲ့ဒီစိတ်ချမ်းသာမှုကိုဒီတရားကျင့်တာကနေပေးလူရရောက်တယ်တဲ့ဒါကြောင့်မို့တရားတော်ကကျင့်လိုက်ရင်သိပ်ပြီးတော့ချမ်းသာပါတယ်ကြားနာလို့ရှိရင်လည်းပဲအပူစင်နဲ့ကျင့်လို့ရင်လည်းပဲချမ်းသာတယ်ကြနာယုံပင်အပူစင်၍ကျင့်လင်ချမ်းသာကျင်းပြီကာလီလွန်စွာငြိမ်းချမ်းနိဗ္ဗာန်နဲ့စက္ကန့်တန်အောင်မှန်းလင့်ရည်ရောပေါင်းစွာဟောတော်မူအပ်ပါသည်တဲ့ကျင့်ပြီလို့ရှိရင်ဘာဖြစ်လဲခုခုံးစုတ်တရာဆိုရင်သောတာပန်ဖြစ်သွားပြီဆိုလို့ရှိရင်ဘာဖြစ်သွားလဲနောက်ဘဝပဋိပန္နေနေလို့လူဘဝနေရရင်အလွန်ဆုံးခုနှစ်ဘဝပဲနေရတော့ခုနှစ်ဘဝပြီးလို့ရှိရင်နိဗ္ဗာန်ရောက်တော့မယ်တဲ့နိဗ္ဗာန်မြောက်သေးတဲ့ပုထုသင်တွေကဘလောက်ပဲပြည့်စုံချမ်းသာနေနေအိုးရတယ်အနာရတယ်သေရတယ်စိတ်ဆင်းရဲရတဲ့ဒုက္ခတွေပြေးမလွတ်ပါဘူးအဲ့တော့သောတာပန်အရိယာဖြစ်သွားပြီးကျင့်ပြီးလို့နိဗ္ဗာန်ကိုမျက်မှောက်ပြုပြီးဆိုရင်နောက်ထပ်သေရအိုးရနာရတဲ့ဘဝခုနှစ်ဘဝပြီးရင်ဘဝဆုံးတော့တာကိုနိဗ္ဗာန်မျက်မှောက်ပြုပြီးသိပြီးတော့အတူမရှိတဲ့ချမ်းသာကိုရောက်ပြီတဲ့အဲ့ဒီလိုသောတာပန်ဖြစ်သွားရင်အဲ့ဒီလိုတရားပေါ်မှာယုံကြည်ပြီးတော့ဂုံပက္ခသနာတွေဘသူဟောမှနာကျင်နာတွေအစွဲတွေမရှိတော့ဘယ်ပုဂ္ဂိုလ်ပဲဟောဟောဒီတရားကိုနာယူလိုက်တဲ့အတွက်ကိုယ်တဏ္ဍာမကိလေသာတွေကင်းနေတယ်ဆိုရင်အဲ့ဒီတရားမျိုးကိုဖရာဟောဆိုနာယူခြင်းနဲ့ပုဂ္ဂိုလ်စွဲတွေကြောင်းစွဲတွေရှိနေပြီဆိုရင်ဒါပုထုဇဉ်ပဲသိပြီးတော့ပိတာလွန်နေတယ်လို့ဒီလိုကောက်ချက်ချလို့ပဲရတယ်ပေါ့နောက်တန်ခါတော်ရှင်မြတ်တွေပေါ်ဆိုရင်လည်းပဲယုံကြည်တယ်ပေါ့ဩငါတို့ကုလူတရားနာနေရတာငါတို့ကုလူတရားကျင့်တာတန်ခါတော်ရှင်မြတ်တွေရဲ့ကျေးဇူးတန်ဃာတော်ရှင်မြတ်ကြီးမြတ်စွာဘုရားပြိဋိဘံစံပြီးခု2550ရှိသွားပြီဒီအတွင်းမှာတန်ဃာတော်ရှင်မြတ်ကြီးကမြတ်စွာဘုရားရဲ့သာသနာဆိုတဲ့ပိဋကတ်သုံးပုံကိုမပြောက်ပြက်အောင်ပင်မခံပြီးတော့စာချကြတယ်ပင်မခံပြီးတော့စာလိုက်ကြတယ်ညမှာဆိုရင်စ
စာရင်ယောဂါတွေရှိအောင်စာပြန်ကြတယ်အဲ့ဒီလိုကြိုးစားခဲ့လို့ခုငါတို့တရားတွေနာယူရတယ်အဲ့ဒီတရားတွေကိုကျင့်သုံးရတယ်တန်ဃာတော်ရှင်မြတ်တွေရဲ့ကျေးဇူးတွေလို့တန်ဃာတော်ရှင်မြတ်တွေပေါ်မှာတကယ်အလုံးလုံးတဲ့တန်ဃာတော်ရှင်မြတ်တွေပေါ်မှာကြည်ညိုပြီဆိုရင်ဒါဉာဏ်နဲ့ရှင်ပြီးတော့ကြည်ညိုတဲ့အဆင့်ရောက်သွားတယ်ဒါတော့တတ်ပါရဲ့စွန့်ရည်ဘုန်းကြီးတို့ကုသိုလ်ရှင်တွေကတော့ဒီလိုမဟုတ်ဘူးအဘေဖုန်းကြီးကငါတို့ကိုကျေးဇူးများတယ်ဘေဖုန်းကြီးကငါတို့ကိုဘာပေးဘူးတယ်ဆိုပြီးတော့ကျေးဇူးတရားကိုကြည့်ပြီးတော့ကြည်ညိုတတ်ရင်ဒါဟာတောတပံအစ်စ်နဲ့ဝေးသေးတယ်တဲ့ဒီကြည်ညိုမှုကအစ်စ်မဟုတ်ဘူးတဲ့တကယ်ကြည်ညိုတဲ့ပုဂ္ဂိုလ်ကကိုယ်ပေါ်မှာဘာလုပ်ပေးပေမပေးပေးဒီတရားတော်တွေကိုမပြောက်ပြက်အောင်တကယ်လှုပ်လှုပ်နေပါလားဒီလှုပ်လှုပ်တဲ့တန်ခါတော်တွေကငါတို့ရဲ့ကျေးဇူးရှင်တွေဆိုပြီးတော့ကြည်ညိုရင်ဒါတောတပံအစ်စ်ရောက်သွားတာပဲအဲ့တော့ခုခုံးစုပ်တရားလည်းပဲဘုရားတရားတန်ခါကိုအဲ့ဒီလိုကြည်ညိုတဲ့အစ်စ်ရောက်သွားတယ်ရိုးရိုးသူ့လိုကိုလိုဟိုကနာမည်ကြီးလိုဟိုလိုက်တယ်ဒီကနာမည်ကြီးလိုဒီလိုက်တယ်ပုဂ္ဂိုလ်ဆွဲတွေကြောင်းဆွဲတွေဒါမျိုးမဖြစ်တော့ဘူးခုသောတာပန်ဖြစ်ရင်ဘုရားတရားတန်ခါကိုဉာဏ်နဲ့သက်ဝင်ကြည်ညိုတဲ့အချိန်ရောက်ပြီတဲ့နောက်တစ်ချက်ကဘာလဲဆိုတော့၅ပါးသီလကိုခါဝတ်ပစုကဲ့သို့လုံခြုံသွားပြီတဲ့မင်းတတ်မှာလားအသေးခံမှာလားသူများတတ်မှာလားဆိုရင်အသေးပဲခံတယ်သူများတတ်တော့ဘယ်တော့မှမတတ်တော့သောတာပန်ဆိုတာအဲ့လောက်ထိဖြစ်သွားပါတယ်သူတော်ဘာပေါ်လဲပဲမငြင်းသေးတော့ဘူးပေါ့တရိစ္ဆာန်လေးတွေကြောင်လေးတွေဖွေလေးတွေရိုက်တတ်တာတွေမလုံတော့စိတ်ထဲမှာမေတ္တာကရုဏာတွေပြည့်သွားတယ်။ငါးပါးသီလလည်းတိတ်ပြီးတော့လုံခြုံသွားတယ်တဲ့။အဲ့ဒါကတောတဗံဖြစ်သွား။ခုလည်းပဲခုံးဆုပ်တာတရားနာပြီးတော့တောတဗံဖြစ်တော့။တာမဝရီမီတရားကိုအမှန်တမ်းလျှောက်လို့ရှိရင်ပန်ပိုးတွေနေတင်ခိုးနေတာတက်ချင်တက်မှာဆိုတာသူသိပါလေ။ဒါပေမဲ့တရားဆွမ်းအားကတက်ချင်တက်ပေသေးတော့ငါမလိန်တော့ဘူးမခိုးတော့ဘူးဆိုတဲ့စွမ်းရည်တွေပြည့်သွားတော့အမှန်တမ်းလျှောက်တော့။တမာဝရီမိဗျာလည်းပါရမီဖြည့်ပတ်ပြီးဖြစ်တော့စိတ်မဆိုးပဲနဲ့အရှင်မနာခဲ့တဲ့တရားကိုပြန်လည်မဟောပြနိုင်ဘူးလားဆိုတော့ဟောပြနိုင်ပါတယ်ဆိုပြီးတော့အဲ့တော့တမာဝရီမိဗျာကနေမောင်းမတွေကိုနန္ဒာအိုး16အိုးနဲ့ရေချိုးပေးခိုင်းတယ်ပေါ့ပြီးတော့အဝတ်တစ်တွေပေးပြီးတော့ခုတ်ဆုပ်တရာရက်တောင်ကင်နဲ့ပြီးတော့တရားဟောလိုက်တာအဲ့ဒီမှာတမာဝရီမိရှိတယ်မိဗျာ900လည်းပဲခုတ်ဆုပ်တရာကျွန်မရဲ့တရားကိုနာယူပြီးတော့သောတာပန်ကိုဖြစ်ကုန်ကြတယ်ဖြစ်တော့ကြတော့သောတာပန်ဖြစ်ပြီဆိုတော့တရားကိုသိသိစားတော့အစီကံရဲ့ကျွန်ရဲ့သဘောမထားတော့ပဲနဲ့လက်ဥချီပြီးတော့ရှင်မခုတ်ထုတ်တရာတဲ့ရှင်မကျမတို့ရဲ့မိခင်ဆိုလည်းပဲဟုတ်ပါတယ်ဆရာဆိုလည်းပဲဟုတ်ပါတယ်ဒီနေ့ကစပြီးတော့ပန်းတော်ဆက်လုပ်ကိုမလုပ်ပါနဲ့တော့မြတ်စွာဘုရားတန်သွားပြီးတော့တရားနာယူပါတရားနာယူပြီးတဲ့အခါမှာကျမတို့ကိုတစ်ဆင့်ပြန်လဲဟောကြားပေးပါတဲ့အဲ့ဒီအလုပ်ကိုပဲလုပ်ပါတော့တဲ့ကျမတို့နန်းတန်းသူမိဖုရားတွေဆိုတာအပြင်ထွက်ဖို့ရမလွယ်ဘူးတဲ့ဒါကြောင့်မို့တရားကိုသွားပြီးတော့မြတ်စွာဘုရားတန်နာပြီးတော့ကျမတို့ကိုတစ်ဆင့်ပြန်လဲဟောကြားတဲ့အလုပ်ကိုပဲလုပ်ပါတော့ဆိုပြီးတော့အဲ့ဒီလိုတောင်းပန်တော့သောသောကခုတ်ထုတ်တရာလည်းပဲမြတ်စွာဘုရားတရားဟောတဲ့စီသွားပြီးတရားနာပြီးတော့ပြန်ပြီးတော့ရက်တောင်ကြီးကိုင်းပြီးတော့တခါလဲဟောကြားတော့တာအဲ့ဒီခုံးဆုံးတရားကနေသွားပြီးတော့나ယူပြီးတော့တာမဝရီမှုရှိတဲ့မိဖုရားတွေကိုဟောကြားတဲ့တရားတော်တွေကိုစုပေါင်းပြီးတော့ဘေကုဏီတွေကခုံးဆုံးတရားစီတင်ယူရဟန်းတွေကလည်းပဲတင်ယူရင်းနဲ့ပြန်ပွားပြီးတော့သံဃာရင်တာတင်တဲ့ကဘုန်းကြီးတို့ခုပိဋကတ်၃ပုံထဲမှာဣတိယောပါဠိတော်ဆိုတာအဲ့ဒီခုံးဆုံးတရားကပြန်လည်ဟောကြားခဲ့တဲ့တရားပါမြတ်စွာဘုရားကလည်းပဲခုံးဆုံးတရားကိုချီးကျူးတယ်ဧတရကံဘိကဝေမမတာဝိကာနံတာဝိကာနံဘောဓုတာနံဥပါတိကာနံယတိတံခုတ်ဆုတ်တရာတဲ့ကျမ်းတို့တဲ့ငါဘုရားရဲ့သာသနာတော်မှာလူ့အကြောင်းမျိုးသမီးတွေရှိကြတယ်တဲ့အဲ့ဒီလူ့အကြောင်းမျိုးသမီးတွေထဲမှာတိပိဋကသုံးပုံဆောင်ပြီးတော့ဘောဓုတာပြည့်ဝပြီးတော့တရားဟောကောင်းတဲ့အထဲမှာတော့ဟောဒီခုတ်ဆုတ်တရာအမျက်ဆုံးအသာဆုံးအမျိုးသမီးတွေထဲမှာအသာဆုံးအမျက်ဆုံးပုဂ္ဂိုလ်ဖြစ်တယ်ဆိုပြီးဣတရေယာတုနဲ့ချီးကျူးခဲ့ပါတယ်အဲ့တော့ခုံးဆုပ်တရာရဲ့ဘဝဟာကျွံဘဝကလာရတယ်ရုပ်အပ်လည်းပဲသိပ်ပြီးတော့သိုးသွန်းတယ်ဒါရင်မလို့သူတော်ကောင်းသိတဲ့ရှိတော့တရားနာပြီးတော့သောတာပန်ဖြစ်သွားတော့ဖျားစားတဲ့သူတော်ကောင်းတွေကဘဝအင်မတန်မြတ်နိုးတဲ့အရိယာပုဂ္ဂိုလ်ဖြစ်သွားတာဒါအားကြစရာကောင်းတယ်ပေါ့အဲ့ဒီခုံးဆုပ်တရာဟောတဲ့တရားပါပဲအဲ့တော့သူ့ရဲ့ဘဝဟာမြန်မာမျိုးသမီးတွေအတွက်အားကြကြည်ညိုစရာကောင်းတယ်ဂုဏ်ယူစရာကောင်းတယ်လို့ဘဝမှာအရှုံးမပေးဘဲနဲ့ကြိုးစားလာလိုက်တာအနှိမ်ဆုံးဆင်းရဲတွေအမြင့်ဆုံးဆင်းရောက်သွားတယ်လို့ဒါတွေကိုကြည်ညိုအားကျစရာကောင်းတယ်လို့တစ်ဖက်ကလည်းတန်ဝေကကျစရာကောင်းလိုက်တာပိဋကတ်သုံးပုံတွေကိုမျိုးသမီးဖြစ်ရဲ့နဲ့ဆောင်းနိုင်ပြီးတော့တရားဟောကောင်းဘောဓုတ္တရှိတဲ့နေရာဤတည်းရပါရဲ့နဲ့မျိုးရိုးအားဖြင့်ကျွံဖြစ်ရတယ်ရုပ်အစင်းအားဖြင့်ခါကြီးကကုန်းပြီးတော့တိတ်ယုံချိုးလွန်းနေတယ်ဒါတွေကဘာဖြစ်လို့လဲဆိုတော့ဘယ်သူမှပြုတ်မိမိဘုန်းကြီးတို့ဗုဒ္ဓတရားတော်ကြီးအကြောင်းရှိပဲအကျိုးဆိုတာမဖြစ်ပါဘူး
ဘာကြီးလို့ तू ကြုံမျိုးဖြစ်ရတာတော့ဆိုတော့တခုသောဘဝမှာ तू ဟာတထေသမီးဖြစ်ရတယ်ပေါ့တထေသမီးဖြစ်တော့ကတ္တပဘုရားရှင်လက်ထက်မှာဘိက္ခုနီတွေနဲ့ရင်းနေတော့ဘိက္ခုနီတွေနဲ့ခင်းတယ်ပေါ့အဲ့ဒီဘိက္ခုနီတစ်ပါးကလည်း तू နဲ့ရင်းနေတယ်ဒါပေမဲ့ဘိက္ခုနီကရိုးရိုးဘိက္ခုနီမဟုတ်ယဟန္တာထေရီမာကြီးယဟန္တာကိုဖြစ်သွားပြီပေါ့အဲ့ဘိက္ခုနီထေရီမာကြီးကတညနေမှာတော့သူ့ရဲ့တငယ်ချင်းဖြစ်တဲ့ခေါဆုတ္တရာကြီးလောင်းဖြစ်တဲ့တထေသမီးကြီးခဏအလဲလာရင်းနဲ့တရားစကားဟောရင်းနဲ့လာတာပေါ့အဲ့တော့ယဟန္တာမာကြီးဆိုတော့တရားစကားပဲပြောတယ်ခြားစကားမပြောဘူးပေါ့လာတဲ့အခါမှာအဲ့ဒီတထေသမီးကလည်းအဲ့ချိန်မှာအလှပြင်နေတဲ့အချိန်ဖြစ်နေတော့လှမ်းပြီးတော့ပြောလိုက်တယ်ရှင်မကြီးတဲ့ရှစ်ခိုးပါရဲ့တဲ့အဲ့ဒီနေ့မှာချထားတဲ့ကျမအလှပြင်တဲ့ပစ္စည်းတွေထည့်ထားတဲ့တစ်တားလေးယူပေးစမ်းပါဆိုပြီးတော့ယဟန္တာအရှင်မြတ်မကြီးကိုတွားပြီးတော့ကိုကြီးကိုယ်တာဖြစ်တဲ့အလှပြင်တဲ့ပစ္စည်းတစ်တားလေးကိုတွားယူခိုင်းလိုက်တယ်ပေါ့သာသနာအတွက်လည်းမဟုတ်ဘူးသူ့ရဲ့ကိုကြီးကိုယ်တာအလှပြင်တဲ့ပစ္စည်းတွားယူခိုင်းလိုက်တော့ဘိက္ခုနီမကြီးကစဉ်းစားတယ်เออง่าจุไม่ไปโดยจริงแล้วเว้ยง่าปอมาใส่ซูบิยันน่ะปอมาเปลี่ยนมาหินตูงเยแจช่าတော့อยู่ไปเปลี่ยนโดยจริงแล้วเว้ยตูหาโกดะตีละไตขาตมะรีไตขาริจี้เดยันน่ะปกโกค้านมีเดด้วยโกเยโกดากิสสาริค้านเนด้วยจွ่นบวะยောက်อะเลยงเยจาดาเนสาโลษิงเนจွ่นผิดอะดอบาดีเดสุบิโลบามาไม่เปียวเว้ยเนยันน่ะทีเดมาเยตู้เยละเปลี่ยนเนปิสิติตาริโกอยู่ไปไล่เดအဲ့ဒီလိုတထေသမီးဘဝတော်ခိုင်းခဲ့တဲ့အကုသိုလ်ကြောင့်သီလသမာဓိပညာရှိတဲ့ယဟန္တာထေရီမာကြီးကိုကိုရေးကိုယ်တာကိစ္စကိုသွားခိုင်းတဲ့အတွက်သူဟာကျွံဘဝရောက်ရတာဆိုပြီးမြတ်စွာဘုရားကပြန်ဟောတယ်ဒါသင်္ကန်းကြရစူးစီရာပေါ့ဘုန်းကြီးတို့ခုကဲ့မှာသာသနာရေးအတွက်မဟုတ်ဘဲနဲ့ကိုရေးကိုယ်တာစီးပွားရေးကိစ္စတွေသီလသမာဓိပညာရှိတဲ့ပုဂ္ဂိုလ်တွေသွားပြီးတော့ခိုင်းလို့ရှိရင်ဒါမျိုးတွေကတော်တော်လေးစဉ်းစားစရာကောင်းပါတယ်ဒါကြောင့်မို့ဒီဟာခုတ်ထုတ်တာကျွံဖြစ်ရတယ်တဲ့နောက်ဘာဖြစ်လို့သူကခါကြီးကုန်းရတာတော့ဆိုတော့သူကတကူသောဘုရားမှာဒီနန်းတွဲမှာမိဖုရားငယ်ဖြစ်ရတယ်ပေါ့နန်းတွဲမှာလည်းပဲပိဋကဗုဒ္ဓရှင်မြတ်ရှိပါကဆုံးခံကြွလေရှိတယ်အဲ့ဒီတပားကဘာဖြစ်လဲဆိုတော့ခါကြီးကကုန်းပြီးတော့ဆုံးခံရရှာတယ်တပိတ်ကြီးဝေးပြီးတော့ခါကုန်းကြီးနဲ့အဲ့ပိဋကဗုဒ္ဓရဟန္တာရှင်မြတ်ကြီးကဆုံးခံရတော့တနေ့တော့မိဖုရားငယ်တွေကသူ့မိတော့လူငယ်တဘာဝပြောကြရှင်ကြတာပေါ့နှုတ်ကမဆောင်ပြီးတော့မလုပ်ကြလဲဆိုတော့အဲ့ခိုးဆုံးတရာလောင်းဖြစ်တဲ့မိဖုရားလေးကမလုပ်လဲဆိုတော့ရွှေကတ်တော့ကိုယူပြီးတော့သူကပွေ့တယ်ပေါ့ပွေ့ပြီးတော့ကဗလာခြုံတယ်ကြီးကိုချုံပြီးတော့မလုပ်လဲဆိုတော့ငါတို့ရှင်မြတ်ဆုံးခန္ဓာဟောဒီလိုဟောဒီလိုကြွတာဆိုပြီးတော့ရွှေကွက်ကလေးကိုကိုင်းကပ်ပြီးပါခြုံတယ်လေးချုံပြီးတော့ခါကုန်းလေးနဲ့လှုပ်ပြီးတော့ပြတယ်ဘေးကလူတွေကလည်းပဲမိဖုရားငယ်တွေကလည်းတဝါဝါနဲ့ပွဲကြကြတယ်ပေါ့အဲ့ဒီလိုရဟန္တာရှင်မြတ်ကြီးကိုပြောင်းတယ်လို့တောင်းတယ်လို့နဲ့ခါကုန်းဟန်ပြတဲ့အတွက်ဒီဘုရားမှာလာပြီးတော့ခါကုန်းကြီးနဲ့ဖြစ်ရတယ်ဒါလည်းပဲတန်ဝေကယူစရာကောင်းတယ်ပေါ့အဲ့တော့ဘာဖြစ်လို့အရိယသောတာပန်ဖြစ်ရတာတော့ဆိုတော့အဲ့ဒီပိဿကဗုဒ္ဓရှင်မြတ်ကိုမိဖုရားငယ်ဘဝကဆုံးကုန်းနေလှုပ်ကြွေးခဲ့လို့တဲ့ယနေ့တော်ဆန်းဆန်းတွင်လို့ပဲတန်ဃာတော်ရှင်မြတ်ဒီကိုဆုံးနေကတ်တယ်ပစ္စည်းလေးပါလှူတယ်နောက်ပြီးတော့ဆွမ်းပရိသတ်ပင်လှူတယ်ဒီလိုပြုစုရတဲ့ကုသိုလ်ကြောင့်ဒီဘဝမှာလာပြီးတော့သောတာပန်အရိယဖြစ်ရတယ်ဆိုမြတ်စွာဘုရားကပြန်လည်ပြီးတော့ဟောကြားပေးခဲ့တယ်ပေါ့ယခုဘုန်းကြီးဟောမဲ့တရားတော်ကအဲ့ဒီခုတ်ထုတ်တရားကနေပြီးတော့တာမာဝတီမှုရှိတဲ့မိဖုရားတွေကိုပြန်ဟောတဲ့တရားပါဒါကြောင့်မို့ခိုးဆုံးတရားဘုရားကိုဘုန်းကြီးကဘာလို့ပြန်ပြောပြရတာလို့ဆိုတော့ယနေ့ဆုံးတကံမနေ့တကောအာလုံးတော်အမျိုးသမီးတွေဟာနေကြနေတဲ့ကျွံဘဝရုပ်ချိုးနေတဲ့ဘဝအနေပြီးတော့ဘဝကိုရှုံးမပေးဘဲနဲ့အသိဉာဏ်တွေဖြည့်ဆည်းလိုက်တာနောက်ဆုံးသောတာပန်အရိယာဖြစ်ပြီးတော့မြတ်စွာဘုရားစတဲ့အရိယာသူတော်ကောင်းကြီးမျက်နိုးတဲ့သူတော်ကောင်းမကြီးဖြစ်သွားတယ်ဆိုတော့ဒါအားကြအတူယူရကောင်းတဲ့ဘဝနောက်တစ်ခုကကြည့်လို့ရှင်လည်းပဲဒါလောက်ပိဋကတ်သုံးပုံဆောင်တဲ့မျိုးသမီးကခါကုန်းပြီးတော့ကျွံမျိုးမှဖြစ်ရတာဟာတခုသောနှစ်ခုသောဘဝတွေမှာအမှားလေးတွေပြောခြင်းပြက်ခြင်းတဲ့အတွက်အမှားကျူးလွန်ခဲ့လို့ဖြစ်ရတာဆိုတော့ဒါလည်းပဲသင်ငန်းစာယူဖို့ပေါ့ဒါကိုဘုန်းကြီးကပြောပြခြင်းဖြစ်တယ်အဲ့တော့မြတ်စွာဘုရားဟောကြားခဲ့တဲ့တရားကိုခိုးဆိုတရားဟောကြားတဲ့တရားကိုဘုန်းကြီးကပြန်ပြီးတော့ယနေ့ဟောကြားပေးပြီလက်တော်မှာတန်းပေါ့မြတ်စွာဘုရားကဘယ်လိုဟောကြားခဲ့လဲဆိုတော့ယရာဘိကဝေတေဝဒေဝကာယသဝနာဓမ္မောဟောတိပင်စတာဘုဗာနိမိတ်တာနိပါတုဘဝန္တိတဲ့မြတ်စွာဘုရားကယဟန်စတဲ့ပြိဋ္ဌ၄ပါးထိုင်နေတဲ့ပြိဋ္ဌတွင်မှာမြတ်စွာဘုရားကဟောကြားလိုက်တယ်မဘုနိဗ္ဗာန်လိုလားမြို့သားမြို့သမီးတို့တဲ့နတ်သားနတ်သမီးတယောက်နတ်ပြည်မှာသုတေဃာနီးပြီဆိုလို့ရှိရင်သူတို့မှာနမိတ်၅မျိုးထင်တတ်ကြတယ်တဲ့
တေဂာနီနဲ့တန်းတဲ့သမီးတွေမှာသူတို့ကိုသေချာခရုစိုက်ပြီးတော့သတိထားကြည့်လိုက်လို့ရှိရင်နမိတ်ငါးမျိုးထင်နေတတ်တာတွေ့ရတယ်။ဘာတွေလဲဆိုတော့မာလာမီလာယန္တိတဲ့သူတို့ပန်းစင်ထားတဲ့ပန်းတွေဟာသုတေဂာနီလို့လူအသက်နဲ့တွက်လို့ခုနှစ်ရက်လောက်လိုတော့တယ်ဆိုရင်အဲ့ဒီခုနှစ်ရက်လောက်လိုတဲ့အချိန်မှာပန်းလေးတွေကညှိုးနွမ်းလာကြတယ်တဲ့ဆနနာကြီးတို့လောက်နေပူကျဲကျဲကြီးတွေမှာချထားတဲ့ပန်းတွေပဲချက်ချင်းမျိုးယော်သွားတယ်ဒီလိုဆိုလို့ရှိရင်တော့တတိထားလို့ရှိရင်တော့ဒီနာသားနဲ့သမီးတို့မကြခင်သုတေတော်မယ်ဆိုသိရတယ်နောက်နံပါတ်2ကပါလဲဆိုတော့ဝဋ္ဌာနီကိလေသန္တိတဲ့သူတို့ဝတ်ဆင်ထားတဲ့အဝတ်တရားလည်းပဲရှင်ညွန်ထဲမှာနှိမ့်ထားတဲ့အဝတ်စားတွေလိုပဲညှဉ်းနွမ်းလာကြတယ်တဲ့ဘုန်းကြီးတို့နတ်သားနဲ့သမီးရဲ့အဝတ်တွေဆိုတာတယူဇနာနေဇနာစသည်ဖြင့်ကိုယ့်ရဲ့ကုသိုလ်လျောက်အကြောင်းတဝင်းဝင်းနဲ့နေကြတာအဲ့ဒီလိုသုတေဂာနီပြီဆိုရင်အဝတ်တွေလည်းပဲညှိုးနွမ်းလာတယ်ဒီလိုဆိုလို့ရှိရင်သတိထားမိလို့ရှိရင်ဟောဒီနတ်သားနဲ့သမီးတို့မကြခင်ပေတော့မယ်သုတေတော့မယ်ဆိုတာသိရတယ်နောက်နံပါတ်3ကဘာလဲဆိုတော့ကိစေယီသေးတာမုတ်ဆန်တိတဲ့ဒီဂျိုင်းချာနှစ်ဖက်ကစတဲ့ဒီခန္ဓာကိုယ်စိတ်ပိုင်းကလည်းပဲချွေးတွေထွက်တော့တာပဲတဲ့နတ်သားနဲ့သမီးဆိုတာလူလိုမဟုတ်ပါဘူးတိတ်ပြီးတော့တန့်ရှင်းတယ်မိက်ကလည်းရာမလို့တနခါလည်းရာမလို့အမြဲတမ်းတန့်ရှင်းနေတယ်ဒါမှမဟုတ်သုတေဂာနီပြီဆိုရင်ခန္ဓာကိုယ်တကိုယ်လုံးချွေးတွေထွက်လာတော့တာပဲဒါဆိုလို့ရှိရင်တော့ချွေးပြန်နေရင်တော့ဒီနတ်သားနဲ့သမီးတို့သေတော့မယ်သုတေတော့မယ်ဆိုတာအလုံးသိကြရတယ်နောက်နံပါတ်4ကဘာလဲဆိုတော့ကာယေတုပ္ပန္နိယံအောက်ကမတိတဲ့ခန္ဓာကိုယ်ကလည်းပဲတိတ်ပြီးတော့ယုတ်ကျတတ်တယ်ခါတိုင်းဒါဆိုလို့ရှိရင်နတ်သမီးဆိုရင်16နှစ်အရွယ်လေးတွေနတ်သားဆိုလို့ရှိရင်အသက်20အရွယ်လေးတွေနဲ့အမြဲတမ်းနှုတ်ပြနေတဲ့အချိန်သုတေဂာနီပြီဆိုရင်ချက်ချင်းရင့်ယောပြီးတော့ရုပ်ဆိုးလာတတ်တယ်တဲ့ဒါဆိုလို့ရှိရင်လည်းသတိထားမိလို့ရှိရင်ဒီနတ်သားနဲ့သမီးတော့မကြခင်သုတေတော့မပေတော့မယ်ဆိုတာသိကြရတယ်နောက်နံပါတ်5ကဘာလို့ဆိုတော့တကေတေဝဒေဝတဏိနာပိရမတိတဲ့ကိုယ့်ရဲ့ဘုံဘိမ့်မှန်မှာမပျော်တော့ဘူးတဲ့နတ်သားနဲ့သမီးတွေနဲ့ကာမဂုဏ်ခံစားနေရတာဘိမ့်မှန်ကြီးတွေမှာနေရတာပျော်ရွှင်မှုမရှိတော့ဘူးတဲ့အဲ့ဒါဆိုလို့ရှိရင်လည်းဒီနဲ့တန်းနဲ့သမီးတို့သေတော့မယ်ဆိုတာသုတေတော့မယ်ဆိုသိကြရတယ်။ဘုန်းကြီးတို့ဒီလိုပါပဲသာသနာပေါင်းကနေပြီးတော့သေပြီးတော့လူပြည့်ရောက်တော့မယ်ဆိုရင်လည်းဘုန်းကြီးတို့လူထွက်ခြင်းနဲ့ပုံကိုယ်ဆိုရင်ဒီတိုင်းပဲတရားတရားပန်းတွေညှိုးလာတော့တာပဲ။စာမတက်ခြင်းဖျောက်တက်မလိုက်ခြင်းတရားမထိုင်ခြင်းပြင်းထန်ပြင်းထန်နဲ့ငိုင်းပြီးတော့တရားတရားပန်းတွေညှိုးပြီးဆိုရင်ဒီပြန်ဟန်ကလူထွက်တော့တယ်ဆိုတာဒါမှန်းလို့ရတာပဲ။နောက်မိမိရဲ့နေရာမပျော်တော့ဘူးတဲ့။ကိုယ့်အကူကြောင်းမှာတန်ဃာတော်ရှင်မြတ်ဒီဘလောက်ပဲပျော်စရာကောင်းနေနေလူထွက်ချင်ပြီဆိုရင်ပျော်ကုန်မပျော်တော့ဘူးလေ။ဘုန်းကြီးဒီမှာဘုန်းကြီးတို့ရွာကကိုရင်တပါတွေ့ဘူးလေ။တက်ကြတ္တိယပထမဆင့်ဖြေတာတနိုင်ငံလုံးမှာသူတတိယရတယ်ဖြစ်တယ်။တတိယရပြီးစုပေးခွဲမှာမလုပ်ရသေးဘူးလူကထွက်ချင်ရော။ထွက်ချင်တော့ဘာလုပ်လို့ဆိုသူမိဘလာပြီးတော့တနေကုန်ငိုးပြီးတော့ကိုရင်ရဲ့မထွက်ပါနဲ့လို့တောင်းပန်တယ်။ဘလို့မှပြောလို့မရအောင်နောက်ဆုံးတော့ထွက်ပေးလိုက်ရတယ်။အဲ့ဒါဘာလဲဆိုတော့ဒီသရတရားပန်းနေညှိုးပြီးတော့သူ့နေရာသူမပျော်တော့ဘူးတဲ့အဲ့ဒါဆိုတာဂျန်းနေလေးပဲလူထွက်တဲ့လက္ခဏာပဲဒီလိုပဲနဲ့တည်လေးပဲအဲ့ဒီနမိတ်ငါးမျိုးပြလာပြီဆိုရင်ဒီနတ်သားနဲ့သမီးတို့သေတော့မယ်သူ့တည်တော့မယ်ဆိုတာအသိပညာရှိတဲ့နတ်သားနဲ့သမီးတွေကတော့သိကြတာပေါ့ဖာတိပါဒနေတဲ့နတ်သားနဲ့သမီးတွေကတော့မသိပါဘူးဘုန်းကြီးတို့လူပြည်လေးပဲဒီလိုပဲဆရာတော်ကြီးတစ်ပါးပြန်တော်မူတော့မယ်ဆိုရင်တေကိုင်းကြီးတွေကြိုးကြအတိတ်နမိတ်တွေပြဒါတတိထားတဲ့ပုံကိုယ်တွေကတော့သိတယ်တတိမထားတဲ့ပုံကိုယ်တွေကတော့ဒီလိုပဲဖာတိပါတာနေကြတာဒီလိုပဲနတ်ပြည်မှာလည်းဒီလိုပဲတဲ့ပင်ဇတာပုဗ္ဗနိမိတ်တာနိပါတုဘဝန္တိတဲ့အဲ့ဒီလိုနမိတ်တွေထင်လာတဲ့အခါမှာတချို့နတ်သားနဲ့သမီးတွေကချွေးတွေထွက်ပြီးကြောက်လန့်ကြတယ်တချို့ကြတော့လည်းပဲအေးအေးဆေးဆေးဘယ်လိုလဲဆိုတော့ဘုန်းကြီးတို့လူဘဝတုန်းကဒါနတိလဘာဝနာများများလုပ်ခဲ့တဲ့နတ်သားနဲ့သမီးကြတော့မကြောက်ဘူးတဲ့ဘာဖြစ်လို့လဲဆိုဥပမာအပြင်မြေခွက်နဲ့ထမင်းစားနေတဲ့ပုဂ္ဂိုလ်ကိုရွှေခွက်ပေးမယ်မင်းမြေခွက်ကြီးခွဲလိုက်ဆိုရင်ရေရေတင်းတင်းခွဲပြစ်တာပဲဘာဖြစ်လို့လဲဆိုတော့သူကရွှေခွက်ရမှာသိနေတာပဲဒီလိုပဲတဲ့ကုသိုလ်ကောင်းမှုတွေအများကြီးလုပ်ခဲ့တဲ့နတ်သားနဲ့သမီးကြတော့သေလို့ရှိရင်ငါ့မှာကုသိုလ်တွေအများကြီးကျန်သေးတယ်ဒီတဲ့ကောင်းတဲ့ဘဝရောက်မှာဆိုပြီးတော့သေရမှာမကြောက်ဘူးတဲ့ဒီလိုမှမဟုတ်ဘဲနဲ့လူဘဝတော်ဟာကုသိုလ်ကောင်းမှုတွေနည်းနည်းလေးလုပ်ခဲ့လို့ဖြစ်ပြီးတော့ကုသိုလ်တွေကကုန်ပြီဆိုရင်တော့သေရမှာချွေးပြန်လာတော့တာပဲငါဒီရလေလို့ရှိရင်ဘယ်ဘဝရောက်ပါမလဲငါစည်းစိမ်နေနဲ့ခွဲရတော့မယ်နတ်သားနတ်သမီးတွေနဲ့ခွဲရတော့မယ်ဆိုရင်ပူလောင်ပြီးတော့နေတော့တာပဲတဲ့ဘုန်းကြီးတို့လူဘဝမှာလည်းဒီလိုပါပဲကုသိုလ်ကောင်းမှုအမြဲပြုတဲ့မျိုးသားမျိုးသမီးကတည်ရမှာမကြောက်ဘူးဒီဘဝတည်ရင်နောက်ဘဝမှာဒီတဲ့ကောင်းတဲ့နေရာရောက်မယ်ဆိုပြီးတော့သူ့အတူသူ့အာရုံနဲ့သူပြုံးနေတော့တာပဲကုသိုလ်ကောင်းမှုမလုပ်တဲ့လူမိုက်တွေကြတော့ဘလောက်ပဲမိုက်မိုက်တေကန်ကြီးကြတော့ချွေးတွေပြန်ပြီးတော့ကြောက်တော့တာပဲတဲ့ဒါထုံးစံပါပဲ
ဲ့တော့အဲ့ဒီလိုစုတွေကနေဖြစ်တဲ့နတ်သားနဲ့သမီးကိုအသိလိမ္မာရှိတဲ့နတ်သားနဲ့သမီးတွေကနန္ဒဝံဥယျာဉ်နဲ့ခေါ်ပြီးတော့တမေနံဘိကဝေဒေဝသဝနတံဘောယံဒေဝပုတ္တောတိဣတိဝိဒိတ်တဝါတိဝါစာဟိအနုမောတေတိတဲ့ဘိကဝေမဂ္ဂုနိဗ္ဗာန်လူလားလူသားမြတ်သမီးတို့တမေနံအဲ့ဒီလိုစုတွေကနေဖြစ်တဲ့နတ်သားနဲ့သမီးကိုဒေဝတတ္တိနေနားလေလိမ္မာတဲ့နတ်သားနဲ့သမီးတို့သည်အယံဒေဝပုတ္တောဤနတ်သားနတ်သမီးသည်သဝနာတံဘောစုတေဂာနိသဘောရှိဤတိသူဝိဒိတဝါတိတိရှိသောတိဝါစာဤသုံးကုန်သောဇကာတို့ဖြင့်အနုမောဒံတိဝန္တာရှင်ပြနှစ်သိမ့်ကြကုန်၏အနုမောဒံတိဝန္တာရှင်ပြအောင်နှစ်သိမ့်ဇကာပြောဆိုကြလေကုန်၏ဤတိသူဘဂဝါသုံးလောကဒုတာရှင်တော်မြတ်ဗျာသည်အဝောစာကရုဏာရှိသောပညာအဖြင့်ဟောကြားတော်မူခဲ့ပါပြီတည်းဘုန်းကြီးတို့လူပြည်မှာလည်းပဲလူမမာမေးသွားတယ်လို့ပေါ့လူမမာမေးတဲ့အခါသင်လုပ်ခဲ့တဲ့ကုသိုလ်လေးတွေတရေရတရားလေးတွေဖွင့်ပြသင်လုပ်ခဲ့တဲ့ကုသိုလ်တွေအာယုံပြုဆိုပြီးတော့အတက်တရောမှားတမ်းထွေကြတယ်လို့ပဲနတ်သားနဲ့သမီးတွေကလည်းပဲတဲ့အဲ့ဒီသုတေကနီးဖြစ်တဲ့နတ်သားနဲ့သမီးကိုဥယျာဉ်နဲ့ခေါ်ပြီးတော့ရှေးဘဝလူဘဝတုန်းကတရားနာတရားထိုင်စာပေဖတ်ခဲ့တဲ့ဘုသူတ္တရှိတဲ့နတ်တွေပေါ့အဲ့ဒီနတ်တွေကစကားတွန်းပေါ်နဲ့မှားတမ်းထွေကြတယ်တဲ့ဘယ်လိုထွေကြတော့ဆိုတော့ဤတော်ဘောသူကလေးကိစ္စတဲ့ပထမစကားကမောင်နှတ်တသမီးတဲ့တင်ဟောဒီလက်ပြရနေစုတေလို့ရှင်ဘာမှတွေးမနေနဲ့တဲ့သူကတိလို့ခေါ်တဲ့ကောင်းတဲ့ကတိရောက်အောင်သွားပါဆိုပြီးတော့ဒါပထမစကားနဲ့နှစ်သိမ့်စကားပြောကြတယ်ဒီလက်ပြရနေစုတေလို့ရှင်ဒီတဲ့ကောင်းတဲ့သူကတိဘွားရောက်အောင်သွားတယ်နံပါတ်1ကဘာလဲဆိုတော့သူကတိကန္တဝါသူလတ္တလာဘံလဘဒုတိယစကားကအဲ့ဒီသူကတိရောက်လို့ရှိရင်လည်းပဲသာသာတောက်ကကာမဂုံခံစားကနဲ့မိလျော့ပြီးတော့မနေနဲ့တဲ့အကောင်းဆုံးဖြစ်တဲ့လက်လာဘဆိုတဲ့အကောင်းဆုံးဖြစ်တဲ့ဆုလက်ကြီးကိုရအောင်ကြိုးစားတဲ့သူ့လိုကိုယ်လိုကာမဂုံတွေခံစားပြီးမေ့မနေနဲ့အကောင်းဆုံးဖြစ်တဲ့ဆုလက်ကြီးရအောင်ကြိုးစားဆိုပြီးဒါဒုတိယစကားမှားတယ်တဲ့နောက်တတိယစကားကဘာလဲဆိုတော့သူလတာလဘံလဘိတဝါသုတ်ပတိထီတော်ဘဝဟိအဲ့ဒီလိုအကောင်းဆုံးဖြစ်တဲ့ဆုလက်ကြီးကိုရပြီးပြီဆိုလို့ရှိရင်လည်းပဲသုတ်ပတိတ္တောဆွေဆွေမြည်မြည်တည်တံ့သူသည်ဘဝဟိဖြစ်ပါလောဖြစ်အောင်ကြိုးစားပါတဲ့အဲ့ဒီဆုလက်ကြီးကိုခဏလေးနဲ့ပျောက်ပြက်မသွားအောင်မြဲမြံခိုင်ခန့်တည်တံ့အောင်ကြိုးစားပါဆိုပြီးတော့နတ်သားနတ်သမီးတွေကဝိုင်းပြီးတော့မှားကြတယ်တဲ့နံပါတ်1သူကတိကိုကောင်းတဲ့ကတိကိုရောက်အောင်သွားပါနံပါတ်2ရောက်တဲ့အခါမှာလည်းပဲကာမဂုဏ်ကြီးခံစားပြီးတော့မေ့မနေနဲ့အကောင်းဆုံးဖြစ်တဲ့ဆုလက်ကိုရောက်အောင်ကြိုးစားရတယ်နံပါတ်3အဲ့ဒီလိုဆုလက်ကိုရပြီဆိုလို့ရင်လည်းအဲ့ဒီဆုလက်ကြီးရခဏလေးနဲ့ကြောက်ပြတ်မသွားအောင်ကြာရှည်တည်တံ့အောင်ကြိုးစားပါဆိုပြီးစကားသုံးခုနဲ့မှားကြတယ်အဲ့တော့တရားနာပရိသတ်တွေကယဟန်တစ်ပါးကမြတ်စွာဘုရားဟောလိုက်တဲ့တရားကိုလူတိုင်းနားမလည်ဘူးကိုအကျဉ်းနေတော့ပဟေလိဆန်နေတယ်နတ်ပြည်ကနေပြီးတော့ကောင်းတဲ့ဂတိသွားပါဆိုတာနတ်ပြည်တဲ့ကောင်းတဲ့ဂတိဆိုတာဘယ်ဂတိကိုပြောတာလဲတချို့ကတန်တရားဖြစ်ကြတယ်အကောင်းဆုံးဖြစ်တဲ့ဆုလက်ကြီးကိုယူပါဆိုတာအကောင်းဆုံးဖြစ်တဲ့ဆုလက်ဆိုတာရွှေဘူပြောတာလားဗရမယဘူပြောတာလားဘေးယရနာဘူပြောတာလဲတချို့ကဒီလိုထင်ကြတယ်ပေါ့အဲ့တော့အကောင်းဆုံးဖြစ်တဲ့လက်လာပါကြီးကိုလည်းပဲတည်တံ့အောင်ရဲခိုင်အောင်ကြိုးစားပါဆိုတော့ဘလို့လောက်ရမှာပါလဲခုကိဆိုရင်တော့ဗန်းနေအပ်တယ်မိကန်တ္တာတွေထည့်တယ်ဒါမျိုးပေါ့ဘလို့လောက်ရတာပါလဲလို့တန်တရားဖြစ်မှာဆိုတော့ယဟန်တစ်ပါးကအာလုံးသောပရိသတ်တွေတန်တရားရှင်းအောင်ထပြီးတော့မေးလိုက်တယ်ပေါ့ဧဝံဝုတ်တိအညာတရောဘိက္ခုဘဂဝန္တံဣဒတဝောစာဂိန္ဓုဘောဗန္တိဒေဝနံသူကတိကမနသင်္ခါတံဂိဉ္စဗန္တိဒေဝနံသူလတ္တလာဘသင်္ခါတံဂိဉ္ပနဗန္တိဒေဝနံသုပ္ပရိဒိတသင်္ခါတံတိတဲ့အဲ့ဒီလိုဖြစ်တဲ့အခါမှာအမျိုးမည်မထင်ကြတဲ့ယဟန်တဘကပရိသတ်ကြီးရှင်းတော်မြတ်စွာဘုရားကိုထပြီးတော့လျှောက်တယ်တဲ့မြတ်စွာဘုရားတဲ့မြတ်စွာဘုရားနဲ့တည်းမှာတဲ့စကားကိုမြတ်စွာဘုရားဟောကြားတော်ရတာမှာသူကတိကိုရောက်အောင်သွားပါဆိုတာသူကတိသူသွားခြင်းသူချီကျူးပြောဆိုကြတဲ့အရာဘာကိုပြောတာပါလဲသူကတိသွားခြင်းဆိုတာဘယ်ဟာကိုပြောတာပါလဲမြတ်စွာဘုရားရဲ့တခါအကောင်းဆုံးဖြစ်တဲ့ဆုလက်ကြီးကိုရောက်ယူပါလို့ပြောတဲ့အခါမှာအကောင်းဆုံးဆုလက်ကြီးကိုရယူခြင်းဆိုတာဘယ်လိုဟာမျိုးကိုပြောတာပါလဲမြတ်စွာဘုရားရဲ့အကောင်းဆုံးတည်တံ့အောင်ကြိုးစားပါဆိုတာအဲ့ဒီဆုလက်ကြီးကိုတည်တံ့အောင်ကြိုးစားပါဆိုတာဘယ်လိုအဓိပ္ပာယ်ကိုပြောတာပါလဲမြတ်စွာဘုရားလို့မြတ်စွာဘုရားကပရိသတ်ရဲ့ကိုစားထလျှောက်တယ်ပေါ့အ
အဲ့တော့မြတ်စွာဘုရားကလည်းပဲအာလုံးပြိတ္တကိုပြန်လည်ပြီးတော့ဟောကြားလိုက်တယ်။ဘယ်လိုဟောကြားလဲဆိုတော့ပထမအဖြေကိုမနုဿတံခောဘေကုဒေဝနံသူကတိကမနတင်္ခာတံဘေကုယံဒေဝနံနတောဤသူကတိကမနတင်္ခာတံသူကတိဘုံဘွားသို့သွားရောက်ခြင်းဟုချီးကျူးပြောဆိုအပ်သောအရာသည်မနုဿတံခောလူအဖြစ်လူဘဝပင်သည်ဤတည်းသို့ပကဝါသုံးလောကဒုဒ္ဒရှင်တော်မြတ်ဘုရားသည်ဘေကုံတိလူရည်နှင့်မေးလျောက်လာတဲ့ယဟန်တော်ကိုအဝောစာကရုဏာရှိသောပညာအပြင်ဟောကြားတော်မူခဲ့ပါသည်တရီယဟန်နဲ့လူဘဝကိုပြောတာတဲ့နတ်တရားသုတည်လို့ရှိရင်ကောင်းဆုံးတတိဖြစ်တဲ့သူကတိကိုရောက်အောင်သွားပါသလားဒီမြင့်ဘဝကိုပြောတာမဟုတ်ဗျာမာဘဝကိုပြောတာလည်းမဟုတ်ဘူးတဲ့လူဘဝကိုပြောတာတဲ့ဘုန်းကြီးတို့တခါတခါမတွေကတော့တမျိုးဖြစ်သွားမှာပဲတန်တရားဖြစ်သွားမှာပဲ။နတ်ပြည်နဲ့လူပြည်ဟာနတ်ပြည်ဟာအစာပေါင်းများစွာတားတယ်။အရှင်အပြင်လည်းပဲနတ်ပြည်ဟာအစာပေါင်းများစွာတားတယ်။နောက်ပြီးတော့အားလုံးစီးစင်ဥစ္စာတရားချင်းနဲ့နှိုင်းရှင်လို့မရဘူးပေါ့။လူဘဝဆိုတာကတိတ်ပြီးတော့အစာတောက်တွေစားနေရတယ်။ဟိုမှာနတ်ဥစ္စာတွေစားနေရတယ်။ဘာမှရှင်လို့မရတဲ့နတ်ပြည်နဲ့မြတ်စွာဘုရားကပြန်ပြီးတော့ဟောကြားတယ်နတ်ပြည်ကနေပြီးတော့အကောင်းဆုံးဖြစ်တဲ့ဂတိကိုသွားပါဆိုတော့လူဘဝကိုသွားပါလို့ပြောတယ်လို့တရားဓမ္မတွေကတော့တန်တရားဖြစ်မှာပေါ့ဒါပေမဲ့လို့ဘုန်းကြီးတို့ရှုထောင့်တဲ့မျိုးကကြည့်ရပါတယ်ပထမရှုထောင့်ကသူတော်ကောင်းတွေရဲ့ရှုထောင့်ကကြည့်ရပါတယ်ဒုတိယရှုထောင့်ကကာမဂုဏ်မှန်မောတဲ့ကုထုဇဉ်လူသားတွေရဲ့ရှုထောင့်ကကြည့်ရပါတယ်ဘုန်းကြီးတို့လူဘဝကောင်းနေဆိုတာကဘာဖြစ်လို့လဲဆိုတော့သူတော်ကောင်းတွေရဲ့ဖျားနှောင်းတွေရဲ့ပါရမီမျက်စိပါရမီဖြည့်ခြင်းနဲ့မျက်စိနဲ့ကြည့်လို့ရှိရင်လူဘဝဟာအကောင်းဆုံးလို့ဒီလိုဆိုလို့ရောက်ပါတယ်။ကာမဂုဏ်ခံစားခြင်းနဲ့ပုထုဇဉ်တွေရဲ့ကာမဂုဏ်ကိုကောင်းကောင်းလေးစားခြင်းနဲ့ကောင်းကောင်းလေးဝတ်ခြင်းနဲ့ကောင်းကောင်းလေးနေခြင်းနဲ့ဒီလိုကာမဂုဏ်မမောတဲ့ပုထုဇဉ်တွေရဲ့မျက်စိနဲ့ကြည့်ရင်တော့နတ်ပြည်ဟာတာတယ်လို့ဒီလိုပဲပြောရပါတယ်။ဘုန်းကြီးတို့တခုစဉ်းစားကြည့်ပေါ့။မြတ်စွာဘုရားစတဲ့သူတော်ကောင်းတွေဆိုလို့ရှိရင်နတ်ပြည်မှာဖြစ်လို့ရှိရင်တက်တန်းစီအောင်နေဘူး။လူပြည်မှာပြန်ပြီးတော့နေပြီးတော့ဒါနသီလဘာဝနာတွေပြုကြတယ်ပေါ့။ယခုကဲဒါနပြုကြတယ်ယဟန်ခံကြတယ်တက္ကမတော်ဆန်းဆန်းတွင်နေတဲ့ဘုရားအာလုံးသောပြည့်တည်းရဟန်းပြုကြတယ်ဘုန်းကြီးတို့နတ်ပြည်မှာသွားပြီးတော့ယဟန်းခံလို့မရပါဘူးယဟန်းခံခြင်းနဲ့ကုသိုလ်ယဟန်းမှာလုပ်ခြင်းနဲ့ကုသိုလ်နတ်ပြည်မှာသွားလုပ်လို့မရပါဘူးလူပြည်မှာပဲရတယ်တဲ့ဒါကြောင့်မို့ပါရမီကုသိုလ်လိုခြင်းနဲ့ပုဂ္ဂိုလ်ကြတော့လူပြည်ဟာကောင်းတယ်နတ်ပြည်ဟာလက်ကားဖြစ်သွားတယ်နတ်ပြည်ကခံစားဖို့ပဲကောင်းတယ်လူပြည်ကတော့ယဟန်းခံတဲ့ကုသိုလ်တွေလုပ်ခြင်းရရတယ်ဒါကြောင့်မို့သူတော်ကောင်းဖြစ်တဲ့ net ဒီကလူပြည်ကိုသွားပါလို့တိုက်တွန်းကြတာတဲ့ဘုန်းကြီးတို့ကထိန်ခင်းနေတယ်ဆိုရင်လူပြည်ပဲခင်းလို့ရပါတယ်လူပြည်တောင်းမှသာသနာထွန်းကားတဲ့ဟောဒီမြန်မာစတဲ့ရိုးရရစတဲ့နိုင်ငံတွေပဲကထိန်ခင်းလို့ရပါတယ်တန်ခါမရှိတဲ့နေရာတွေနိုင်ငံတွေအများကြီးပဲအဲ့ဒီမှာသွားပြီးတော့လူဖြစ်လို့ရှိရင်လူပြည်တောင်းမှဘုန်းကြီးတို့ဒီကုသိုလ်မျိုးယူလို့မရပါဘူးနောက်ပြီးတော့ဝါဆိုသင်္ကန်းကတ်ချင်တယ်ဒါလည်းပဲလုပ်လို့မရဘူးသတ္တုရိတာကြွေးကျင်တယ်ပေါ့။နတ်ပြည်မှာသူ့ဟာနဲ့သူပြည်စုံတာဘယ်သူမှမသလဲ။သတ္တုရိတာကြွေးလို့မရပါဘူး။ဘုန်းကြီးတို့လူပြည်တောင်မှချမ်းသာတဲ့ရက်ွက်မှာသွားပြီးတော့သတ္တုရိတာကြွေးရင်လာစားမလို့ရှိမှာမဟုတ်ပါဘူး။ဒါကြောင့်မို့လူပြည်ဆိုတာလွှာပေါင်းစုံနေကြတော့ဒါနာပြုခြင်းနဲ့ကထိန်ခင်းခြင်းနဲ့ဝါဆိုသင်္ကန်းကတ်ခြင်းနဲ့လှုပ်ခြင်းနဲ့ကုသိုလ်လုံးတဲ့လှုပ်တဲ့ကုသိုလ်တွေကဉာဏ်ပညာရှိပြီဆိုရင်ပါရမီတွေအများကြီးရတယ်နတ်ပြည်ကတော့ဒီလိုမဟုတ်ဘူးရှိပြီးသားကုသိုလ်လေးတွေထိုင်ပြီးတော့ခံစားကြတာတဲ့ကုသိုလ်ပါရမီဆက်မတိုးတော့ဆက်မတိုးတဲ့နေရာကိုသူတော်ကောင်းတွေကမနေခြင်းရဘူးတဲ့ဒါကြောင့်မို့နတ်ပြည်ကကောင်းတယ်နတ်ပြည်တဲ့ပို့ပြီးတော့လူပြည်ကကောင်းတယ်လို့နတ်တွေကမှားတရားတာဆိုပြီးမြတ်စွာဘုရားကဟောကြားခဲ့တယ်ပေါ့ဘုန်းကြီးတို့ဒီစတုမာတဲ့တာဝရင်သာနတ်ပြည်ကိုအစိုးရတဲ့တရားမင်းလေးပဲဘုန်းကြီးတို့ကုသိုလ်လုပ်ခြင်းနဲ့ကဒါနပြုခြင်းနဲ့ကလူပြည်ဆင်းပြီးတော့လူရောင်ဖန်ဆင်းပြီးတော့လုပ်ခဲ့တာရှိပါတယ်အဖိုးကြီးကိုမဲကြီးကိုဟန်ဆောင်ပြီးတော့ရှင်မကတ္တပါကိုလိန်ညာပြီးတော့ဆုံးလောင်းခဲ့တဲ့တာရကတွေရှိတယ်။ဘာဖြစ်လို့လဲဆိုတော့နတ်ပြည်မှာဆုံးလောင်းစရာကုသိုလ်မရှိဘူး။လူပြည်မှာပဲရှိတဲ့အတွက်တရားမင်းကိုယ်တိုင်တောင်းမှကုသိုလ်လုပ်ခြင်းလူပြည်လာပြီးလုပ်ရတယ်တဲ့။ဒါကြောင့်မို့သူတော်ကောင်းပါရမီကျင့်စဉ်မျက်စိနဲ့ကြည့်လို့ရှိရင်ဘုန်းကြီးတို့လူပြည်ဟာကောင်းတယ်တဲ့။လူပြည်တောင်းမှကာမဂုဏ်တွေပဲခံစားပြီးတော့ဒီကုသိုလ်ရေးကိုစိတ်ဝင်စားတဲ့မိဘမျိုးရိုးတွေပဲသွားဖြစ်လို့ရှိရင်ဒါမကောင်းသေးဘူးတဲ့။ဒါကြောင့်မို့ဘုန်းကြီးတို့ဒါနပါရမီဖြည့်ခြင်းလည်းပဲလူပြည်ဟာနတ်ပြည်တဲ့ตาတယ်တဲ့။သီလစောင့်တည်ခြင်းရောဆိုတော့နတ်ပြည်မှာတီးတာတွေကတာတွေခုံတာတွေနောက်ပြီးတော့နတ်သမီးနတ်သားတွေကသိချုံမောလှပနေတော့သီလစောင့်တည်ကိုမလွယ်ဘူးတဲ့
ဘုန်းကြီးတို့လူပြည်မှာကြည့်ပေါ့ကိုယ်အိမ်နီးနန်းလေးမှာလာပြီးတော့ပွဲလန်းသဘင်ကြီးရှိလို့ချင်းသီလလုံအောင်ထိနိုင်မှုမလွယ်ပါဘူး။နောက်ပြည်မှာတော့အများအားဖြင့်ဒီအပျော်ပါးတွေရရှိနေတော့တချို့သီလဆောက်တည်ခြင်းနဲ့ငကားတွေတောင်းမှလူပြည်လာပြီးတော့ဆောက်တည်ရတယ်။ဒါကြောင့်သီလပါရမီတွေဖြည့်ကျင်တဲ့လူပြည်ကသာပါတယ်။နောက်ပြီးတော့တရားထုတ်ခြင်းနဲ့ဆိုလို့ရှိရင်လည်းပဲဘုန်းကြီးတို့လူပြည်မှာတောင်းမှကြော်ဝဲရှင်ဝဲရှိတဲ့နေရာတရားထုတ်လို့မလွယ်ပါဘူးကိုယ့်အိမ်မှာကိုယ်လည်းပဲလုပ်ငန်းတွေစုပွက်နေတရားထုတ်လို့မလွယ်ဘူးနောက်ပြည်မှာဆိုရင်တော့ဒီတဲ့ပို့ဆိုးရောတဲ့တရားထုတ်ခြင်းနဲ့ပဲလူပြည်ကသာတယ်တဲ့ဒါကြောင့်မို့အကောင်းဆုံးသောဂတိကိုရောက်အောင်သွားပါဆိုတာပါရမီမျက်စိနဲ့ကြည့်တဲ့သူတော်ကောင်းတွေနဲ့တွေကပြောကြတာလူဘဝဟာသူတို့အတွက်အကောင်းဆုံးသောဘဝလို့ဒီလိုပြောကြတာတဲ့လူပြည်နေပြီးတော့ဖျားဖြစ်ခြင်းနဲ့ပါရမီဖြည့်လို့ရတယ်။ရဟန္တာဖြစ်ခြင်းနဲ့ပါရမီဖြည့်လို့ရတယ်။ငရဲရောက်ခြင်းနဲ့အကုသိုလ်လုပ်လို့ရတယ်။လူပြည်ကစုံရတဲ့အတွက်သူတော်ကောင်းတွေကပါရမီဖြည့်ခြင်းတော့လူပြည်လူဘဝကိုအကောင်းဆုံးသောဂတိလို့ပြောကြတာဆိုရင်မြတ်စွာဘုရားကပြန်လည်ပြီးတော့ဖြည့်ရှင်းလိုက်တယ်ပေါ့။ဘုန်းကြီးတို့သောသောကပြောသလိုပေါ့။ကောင်းကောင်းစားခြင်းနဲ့ကောင်းကောင်းအိပ်ခြင်းနဲ့ဇိမ်ခံခြင်းနဲ့ဆိုတဲ့ပုံကိုယ်တွေအတွက်ကတော့လူဘဝရောက်လို့ရှိရင်လည်းချမ်းသာတဲ့မျိုးရိုးရောက်ခြင်းပါပဲ။နေပြီရောက်ခြင်းလည်းပဲကောင်းတော့ကောင်းခံစားတဲ့နေရာရောက်ခြင်းပါပဲဒါကပုထုဇဉ်တွေရဲ့ကာမဂုဏ်မတ်မောတဲ့ရှုထောင့်ကကြည်တာတဲ့ဒါကြောင့်ပါရမီမျက်စိနဲ့ကြည့်ရင်လူဘဝကောင်းတယ်လို့ဒီလိုပြောကြတာပါဒါကြောင့်စာလည်းပဲတတ္တာရီကုဏဝိတေတပရိလဘကာရဏတောဒေဥပပတိဟေတုတောစာဆိုပြီးဒီလိုအကြောင်းပြနှစ်ချက်ပြလိုက်တာဒါကိုမြတ်စွာဘုရားကပထမချက်အနေနဲ့ဖြည့်ရှင်းလိုက်တယ်ပေါ့နောက်ဒုတိယချက်ကဘာလဲဆိုတော့လူပြည်ရောက်တာတော့ဟုတ်ပြီတဲ့လူဘဝကိုအကောင်းဆုံးသောသုကတိလို့ပြောတယ်အကောင်းဆုံးဖြစ်တဲ့သုလက်ကြီးအကောင်းဆုံးဖြစ်တဲ့လက်လာပါကြီးရအောင်ကြိုးစားပါဆိုတာဘာကိုပြောတာပါလဲဆိုတော့မြတ်စွာဘုရားကရှင်မနုဿာပုရောတာမာနောတထာဂတ္တပုရိတိဓမ္မဝိနည်းတတ္တံပရိလဘတိဣဒံဟောပိကုတေဝါနံသုတတလာဘသင်္ခါတံတဲ့မနုဿာပုရောတာမာနောလူဖြစ်ပြီးပိတိတာမာနောဖြစ်စဉ်တထာဂတပုရိတိဓမ္မဝိနည်းမြတ်စွာဘုရားရဲ့သာသနာတော်၌တတ္တံတရာတရားကိုယံပတိလပတိအကျင့်ရ၏ဧတံအဲ့ဒီတရာတရားကိုယာခြင်းသည်ဘိက္ခုယံဧတံအဲ့ဒီတရာတရားကိုယာခြင်းသည်ဒေဝနံနတ္တို၏သုလတလဘသင်္ခတံယာတံယာတိုက်သောအကောင်းဆုံးဖြစ်သောလလဘကိုယာခြင်းချီးကျူးအပြောဆိုအပ်ခြင်းပင်သည်တဲ့ယဟန်နဲ့လူပြည်ရောက်လို့ရှိရင်အကောင်းဆုံးဖြစ်တဲ့သုလက်ကြီးကိုယူပါဆိုတာတရာတရားရှိအောင်မွေးမြူပါတရာတရားရှိအောင်တရာတရားဤတို့လောင်တရားနာပါတရာတရားရှိအောင်လုပ်ပါလို့ပြောခြင်းတာတရာတရားရှိလို့ရှင်အဲ့ဒီမျိုးသားမျိုးသမီးကအကောင်းဆုံးဖြစ်တဲ့သုလက်ကြီးကိုရတာလို့ခေါ်တယ်တဲ့ဒီနေရာမှာလည်းပဲခွန်ကြီးတို့ဆောဆောကပြောတယ်လို့ပေါ့တရာတရားရှိတဲ့ပုဂ္ဂိုလ်ကကုသိုလ်တွေရှိတယ်တရာတရားမရှိတဲ့ပုဂ္ဂိုလ်ကဘယ်လောက်ပဲချမ်းသာချမ်းသာဘလောက်ပဲလူကံပုဂ္ဂိုလ်တွေနဲ့တွေ့တွေ့ဒီပုဂ္ဂိုလ်ဟာကုသိုလ်မရနိုင်ဘူး။ဒါကြောင့်တရာတရားရှိမှပါရမီပြည့်တာဆိုတော့တရာတရားကအကောင်းဆုံးသောသုလံလို့ဒီလိုမြင်ကြတယ်။ဘုန်းကြီးတို့ကုသိုလ်ရှင်ကာမဂုဏ်မမောတဲ့ပုဂ္ဂိုလ်တွေကတော့ရွှေတွေဟာအကောင်းဆုံးသုလံ၊ငွေတွေဟာအကောင်းဆုံးသုလံ၊ယာတုတွေဟာအကောင်းဆုံးသုလံဒီလိုမြင်မှာပေါ့။ဖျားစားတဲ့သူတို့ကောင်းတွေကတော့တရာတရားကအကောင်းဆုံးသုလံပဲတဲ့။တရာတရားရှိနေလို့ရှိရင်ယာတုမရှိရှိရှိပစ္စည်းဥစ္စာရှိရှိမရှိရှိကုသိုလ်တွေအများတန်းတိုးနေတော့လာတယ်။တရားတရားမွေးပြီဆိုလို့ရှိရင်လည်းယာတုတွေဘလောက်ကြီးကြီးဘလောက်ပဲစည်းစိမ်ဥစ္စာတွေရှိရှိကုသိုလ်တွေမတိုးတော့ဘူးတဲ့။ဒါကြောင့်မို့တရားတရားအကောင်းဆုံးဖြစ်တဲ့လက်လာပါလို့သုလက်လို့ဒီလိုပြောကြတာပဲ။အဲ့တော့ဘုန်းကြီးတို့စာပေမှာတရားတရားကိုဗာနဲ့တူတယ်လဲဆိုတော့တတ္ထာပိစံနဲ့တရားတရားမျိုးစေ့နဲ့တူတယ်တဲ့။ပကတိမျိုးစေရဘုန်းကြီးတို့လုပ်ငန်းကိစ္စနှစ်ခုကိုလုပ်တယ်ပေါ့ခေတာမူလီနာပရိဒါတိဥပရိအင်ကုတံဥထာပေတိတဲ့မျိုးစေမှန်လို့ရှိရင်ပင်စီအောက်ကရေတောင်းမြင့်လည်းပဲတန်တယ်ပေါ့အထက်ကပင်စီဒီအခက်ဒီအရွက်ဒီအပွင့်တွေလည်းပဲတန်တာအောင်မြင်တယ်ပေါ့မျိုးစေမမှန်မှုဆိုရင်ရေတောင်းမြင့်လည်းပဲမတန်ဘူးပင်စီဒီအခက်ဒီအရွက်ဒီအသီးအပွင့်တွေလည်းပဲမအောင်မြင်ဘူးတဲ့ဒီလိုပဲဘုန်းကြီးတို့မျိုးစေနဲ့တူတဲ့တရားတရားရှိမှခေတာသီလမူလနာပရိဒါတိတဲ့ရေသောမြစ်တန်နေတဲ့လူတယောက်ပါမျိုးသားတယောက်မျိုးသမီးတယောက်တရာတရားရှိမှရေသောမြစ်တန်ပြီးတော့ပင်စီခက်လက်တွေတိုးပွားတယ်ဗာရေသောမြစ်တို့ဆိုတော့ကိုချင်းသီလဆိုတဲ့ရေသောမြစ်တဲ့ဘုန်းကြီးတို့မျိုးသားတယောက်မျိုးသမီးတယောက်တရာတရားရှိတယ်ဖရာတရားကိုယုံတယ်ဆိုလို့ရှိရင်ငါတို့ရဲ့မြတ်စွာဘုရားကသူများဥစ္စာခိုတာမကြိုက်ဘူး
ငါတို့ရဲ့ဘုရားရှင်ကသေရတောက်တာမကြိုက်ဘူး။ငါတို့ရဲ့ဘုရားရှင်ကလိန်ညာတာမကြိုက်ဘူး။ဒီလိုမြတ်စွာဘုရားပေါ်မှာယုံကြည်ပြီးတော့ဘုရားမကြိုက်တဲ့လို့မလုပ်ဘူးဆိုရင်မြတ်စွာဘုရားကိုလေးလေးစားစားကြည်ညိုတဲ့တရားတရားရှိပြီဆိုရင်ကိုကျင်တရားတွေရက်သေးစားတွေရှောင်းလာတယ်၊သူများတတ်မတတ်ဘူး၊သူများဥစ္စာမခိုးဘူး။အဲ့တော့ဘာဖြစ်သွားတယ်ဆိုတော့ကိုကျင်တရားဆိုတဲ့ရေတောင်းမြစ်ကြီးတန်လာတယ်။ဒါဘာဖြစ်လို့လဲဆိုတော့တရားတရားဆိုတဲ့မျိုးစေ့မှန်လို့ရေတောင်းမြစ်ကြီးတန်သွားတာ။ဒါကြောင့်မို့ကိုကျင်တရားကောင်းတဲ့မျိုးသားမျိုးသမီးကတရားတရားရှိတယ်လို့ဒါကောက်ချက်ချလို့ရတယ်ပေါ့ဒါရင်မဲ့လားဆိုတော့မျိုးစေ့ဟာမှန်လို့ရှိရင်ရေတောက်မြေတန်ပြီးတော့ပင်စီတွေအခက်အရွက်တွေအပူသီးပွင့်တွေအောင်မြင်တယ်လို့ပဲဘုန်းကြီးတို့တရားတရားမျိုးစေ့မှန်ပြီဆိုရင်ကိုကျင်တရားကောင်းလာတဲ့အပြင်မှာဥပရိသမထဝိပဿနာကုတံဥဋ္ဌာပေတိတဲ့သမထဝိပဿနာဆိုတဲ့အညွန့်ညောင်းနေလေးပဲထွက်လာတော့တာပဲတဲ့မြတ်စွာဘုရားကရေတော်ကတ်တယ်ပန်တော်ကတ်တယ်စီမီကတ်တယ်ဆွမ်းတော်တင်တယ်နောက်ပြီးတော့တတ္တဝါတွေပုံမှန်မေတ္တာပွားတယ်တရားထိုင်တယ်ဒီအလုံးတရားတရားတရားရှိမှဖြစ်လာတယ်မြတ်စွာဘုရားပေါ်ယုံကြည်ရင်မြတ်စွာဘုရားခိုင်းတာတွေလုံချင်တော့တာပဲမြတ်စွာဘုရားခိုင်းတဲ့အလုပ်တွေမလုံချင်သေးဘူးဆိုရင်မြတ်စွာဘုရားပေါ်မှာယုံကြည်မှုတရားတရားမရှိဘူးလို့ဒီလိုပဲကောက်ချက်ချလို့ရတယ်ဒါကြောင့်မို့တရားတရားဟာတိတ်ပြီးတော့အရေးကြီးပါလေတိပ္ပံနေမှာမျိုးစေ့မှန်မှာရေတောက်မြစ်တန်နဲ့ပင်စီခက်လက်အောင်မြင်တယ်ဒီလိုပဲလူတယောက်မျိုးသားတစ်ယောက်မျိုးသမီးတစ်ယောက်ယဟန်တစ်ပါးမှလည်းပဲတရားတရားမျိုးစေ့မှန်မှကိုကျင်တရားဆိုတဲ့ရေတောင်းမြစ်တွေအောင်မြင်ပြီးတော့တမထဝိပဿနာမဖို့နိဗ္ဗာန်ဆိုတဲ့အသီးပွင့်တွေကိုရနိုင်တယ်တဲ့ဒါကြောင့်မို့တရားတရားကိုအကောင်းဆုံးဖြစ်တော့ဆုလက်လို့ပြောတာဆိုပြီးမြတ်စွာဘုရားကယဟန်ကိုပြန်လေးဖြေရှင်းတယ်ပေါ့နောက်ဆုံးယဟန်ကမေးတယ်ကိမ္မနာပန္နေဒေဝနံသုတ်တိတ္တသင်္ခါတံပန္ဒီမြတ်စွာဘုရားဒေဝနာနတ်တို့ဤသုပရတိတသင်္ခါတံကောင်းစွာတည်တံ့ခြင်းချီးကျူးပြောဆိုရသောယာတိကိမ္မနာဘေဘာနိမြတ်စွာဘုရားဤတည်းသို့အညာတတော်ဘေကူမျိုးမီအပြင်မထင်ရှားသောယဟန်တပါးသည်ဘဂဝန္တံမြတ်စွာဘုရားကိုဤတန်ဤစကားကိုအဝေါ်စာကောင်းစွာမသွေမေးလျှောက်ခဲ့ပါသည်တည်းအဲ့တော့အကောင်းဆုံးဖြစ်တဲ့ဂတိကိုသွားပါဆိုတာပါရမီတွေဖြည့်လို့ရတဲ့လူပြည်ကိုသွားပါလို့ပြောတာလည်းပဲသိပြီအကောင်းဆုံးဖြစ်တဲ့ဆုလက်ဆိုတာတရားတရားရှိအောင်ငွေးမြူပါမရှိသေးဘူးဆိုရင်တရားနာပါစာအုပ်တွေစာပေဖတ်ပါတရားဆွေးနွေးပါတရားတရားကိုငွေးမြူပါတရားတရားရှိပြီဆိုရင်အကောင်းဆုံးသောဆုလက်ကိုရတယ်လို့ဒါမြတ်စွာဘုရားကပြန်လည်ဖြေကြားတာအဲ့ဒီအကောင်းဆုံးဖြစ်တဲ့ဆုလက်ကိုကြာရှည်တည်တံ့အောင်လုပ်ပါဆိုတာဘာပြောတာလဲဆိုတော့တာကောပနတတတနိဝေတာဟောတိမူလဇာတာပဋိဋ္ဌိတာတံလာအတံဟာရိယတမေနဝပြံမေနဝဒေဝေနဝမာရိနဝပြံမှုနဝကေနာစီဝလောကတမေနဲ့ဘုန်းကြီးတို့ကုထုဇဉ်တွေအလိုဆိုလို့ရှိရင်တော့မေယောဖလာကြည်ညိုမှုတရားတရားနေပြီးတော့ဩကပနဆိုတဲ့မူလဇာတလို့ခေါ်တဲ့အမျက်စွဲတဲ့ဩကပနတတဉာဏ်နဲ့ရှင်တဲ့တရားဖြစ်အောင်ကြိုးစားတဲ့မေယောဖလာတရားတရားဆိုတာကတစ်မျိုးဘုန်းကြီးတို့ဉာဏ်နဲ့ရှင်ပြီးတော့ကြည်ညိုတတ်တဲ့စောစောကခေါဆုံးတရာမျိုးသမီးတို့ကြည်ညိုတတ်အောင်ကြိုးစားပါအဲ့ဒါမှရေရှည်ခိုင်ခန့်တည်တတ်တာတဲ့အဲ့တော့မူလဇတ္တတရားတရားဆိုတာပတာရတ္တာမယုဖလာကြည်ညိုတယ်သူကြည်ညိုလို့ကိုကြည်ညိုတယ်ကိုမိဘဗုဒ္ဓဘာသာမလို့ကိုဗုဒ္ဓဘာသာဖြစ်တယ်ဒါမယုဖလာတရားတရားဒီအစင်းကနေတက်ပြီးတော့ဩကပနတရားဉာဏ်နဲ့ရှင်တဲ့တရားအမြင့်ဆွဲတဲ့တရားဖြစ်အောင်ကြိုးစားတဲ့အဲ့တော့မေးစရာရှိတယ်ပေါ့ရှင်ဘုရားတပည့်တော်တို့ကိုကိုကိုအမြင့်ဆွဲမဆွဲသိအောင်ဘယ်လိုလုပ်ရမလဲဆိုတော့တိတ်ခါ၃ရက်အကျင့်မြတ်ကြီးမတ်စီကတ်သူတဲ့ကိုကိုကိုစစ်ကြည့်လိုက်ငါတရာတရားမီယိုဖလာလားအမြင့်ဆွဲပြီလားယဟန်တန်ဃာကြီးကြီးညိုတဲ့ကဘုရားကြီးကြီးညိုတဲ့ခါမှာသူများကြီးညိုလို့ကြီးညိုတယ်သူများသွားလို့သွားတယ်နာမည်ကြီးလို့လိုက်တယ်ဒါမျိုးဆိုရင်မီယိုဖလာတရားဆင်ရှိသေးတယ်ဒီလိုမှမဟုတ်ဘဲနဲ့တန်ဃာတော်ရှင်မြတ်တရားစာပေခြင်းကတည်ရန်ပို့ချကြတရားတွေဘာတွေအားထုတ်ကြဖျားဟုတ်တဲ့မေတ္တာပွားကြတယ်သာသနာ့လို့ကိုတကယ်လုပ်ပြီးတော့သီလသမာဓိပညာရှိတယ်ဒီလိုတန်ဃာမျိုးကိုကိုးကွယ်မယ်ဆိုဆုံးဖြတ်လို့ရှိရင်ဒါအမြင့်ဆွဲတဲ့တရားဖြစ်တော့တာဒီလိုမှမဟုတ်ဘဲနဲ့နာမည်ကြီးတဲ့နောက်လိုက်တယ်သီလသမာဓိပညာရှိမရှိလဲမသိဒါမျိုးဆိုရင်တော့မယိုးဖလာတရားအဆင့်ပဲရှိသေးတယ်မခိုင်မြဲသေးဘူးတဲ့နောက်တစ်ပါးပေါ်ရင်အဲ့တစ်ပါးနောက်လိုက်တော့တာပဲဒါကြောင့်မို့ကြောင်းစိုးပုဂ္ဂိုလ်ဆွဲမထားဘဲနဲ့သီလသမာဓိပညာတကယ်ရှိတာကိုကိုးကွယ်ပြီးဆိုရင်ဒါမိမိတို့တရားတရားအမြင့်ဆွဲပြီးဉာဏ်နဲ့ရှင်တဲ့တရားတရားဖြစ်ပြီးလို့ကိုယ့်ကိုယ်ကိုဆုံးဖြတ်ပါဒါမျိုးဆိုပြာစံပေးထားတာရွှေစစ်မစစ်သိကျင်မှတ်ကြောက်တင်ကြည့်လို့ကိုယ့်ရဲ့တရားတရားအမြင့်ဆွဲမဆွဲလားမယိုးဖလာလားသိကျင်ဒီမှတ်ကြောက်နဲ့တင်ကြည့်ပါတဲ့မျိုးဆိုပြာကနံပါတ်1ကဘာလဲဆိုတော့
မြင့်မြတ်စိတ်ထားဒိုးစေသာတရားနာခြင်းသူတဲ့တရားနာတဲ့အခါမှာလည်းပဲဒီတရားကိုနာယူလို့ရှိရင်ကိုယ့်ရဲ့မှာတရားတရားတွေတိုးလာတယ်မတိသေးတဲ့အသည့်တွေတိလာတယ်ကောင်းတဲ့သူတော်ကောင်းဖြစ်ခြင်းစိတ်တွေပေါက်လာတယ်ဒီတရားမျိုးကိုမျက်မျက်နှုံနှုံနာပြီဆိုရင်ဒီမျိုးသားမျိုးသမီးကလည်းပဲအမြင့်ဆွဲတဲ့ဆင့်ရောက်ပြီတဲ့ဒီလိုမှမဟုတ်ပဲနဲ့ဘယ်ဆရာတော်ဟောမှတဲ့ဘယ်ဆရာတော်ဟောမှနာခြင်းတာဘလို့တရားမျိုးမှနာခြင်းတာဆိုပြီးတော့တရားတွေပုံကိုယ်တွေလိုက်ဆွဲပြီးတော့သူတော်ကောင်းစိတ်တဲ့တိုးစီတဲ့တရားကိုမဆွဲပဲနဲ့ပုံကိုယ်တွေလိုက်ဆွဲနေမိမိရဲ့တရားဟာအမြင်မဆွဲသေးဘူးမီယိုပလာဆင့်နဲ့ရှိသေးတယ်စောစောပြောသလိုတရားနာတဲ့အခါမှာလည်းပဲတကယ်ကိုသူတော်ကောင်းဖြစ်စေတဲ့တရားစိတ်ငြိမ်းချမ်းစေတဲ့တရားကုသိုလ်တွေကိုလုံးချင်စိတ်တိုးစီတဲ့တရားကိုနာယူတာအမြင်ဆွဲတဲ့တရားဆင့်ရောက်ပြီလို့ကိုကိုကိုစစ်ကြည့်ပါနောက်တတိယချက်ကဘာလဲဆိုတော့နောင်ဖွဲစိတ်တဲ့လူကင်းလက်လူတဲ့ပေးတဲ့သူတဲ့လူတဲ့တဲ့နဲ့ကမှငါ့ကိုကျေးဇူးရှိလို့လူတာဘသူကတော့ငါ့ပေါ်မှာပေးဘူးတဲ့ဘသူကတော့ငါ့ပေါ်မပေးဘူးဆိုပြီးတော့ဒီလိုရွေးချယ်လို့ရင်ဒီပုဂ္ဂိုလ်ကတရားတရားအမြင်မဆွဲသူမီယိုဖလာဆင့်မရှိသေးတယ်ဒီလိုမှမဟုတ်ပဲနဲ့တန်ဃာတော်ရှင်မြတ်ဒီကိုကိုယ်ရဲစိတ်ကတဲ့လူတယ်ဆိုလို့ရှိရင်တန်ဃာတော်ရှင်မြတ်ဒီကတကယ်အလုံးလုံးတဲ့သီလသမာဓိပညာရှိတဲ့စာပေတွေသင်ပြီးတော့သာသနာအတွက်မျိုးဆက်တွေဖြန့်ပြီးတော့သာသနာကြီးမကွဲအောင်တကယ်စောင့်ရှောက်ကြတာဆိုပြီးတော့တန်ဃာတော်ရှင်မြတ်တွေချမ်းသာပါစေဆိုတဲ့စေနာတန်တန်နဲ့လူတွေငါတို့ယာရုတက်ဖို့ဒါမျိုးတွေမပါဘူးငါတို့စီစဉ်ဥစ္စာတွေရဖို့မပါဘဲနဲ့သာသနာတော်ကြီးရှေ့ဖို့သာသနာတော်ကြီးရှေ့ပြီးတော့လူတွေတရားနာပြီးတော့တရားကျင့်ပြီးတော့ချမ်းသာစေဖို့ဆိုတဲ့စေနာတန်တန်နဲ့လူတွေကိုယ့်အတွက်တော့နိဗ္ဗာန်ကိုပဲရည်မှန်းပြီးတော့နိဗ္ဗာန်ချမ်းသာကိုရပါရစေလို့ဒီတစ်ခုပဲအာယုံပြုတွေ့ဒါအနှောင်ဖွဲကင်းတဲ့စိတ်တဲ့လူတာဒီလိုလူပြီဆိုလို့ရှိရင်လည်းပဲတရားတရားဟာဘုန်းကြီးတို့အမြင့်တွေပြီတဲ့ဒီစံသုံးချက်နဲ့တိုက်ကြည့်ကိုယ့်ရဲ့တရားတရားမီယိုဖလာတရားတရားအဆင့်လားဉာဏ်ရှင်နဲ့ဩကပ္ပနာတရားတရားအဆင့်လားအမြင့်ဆွဲတဲ့အဆင့်လားဆိုတာသိတယ်တဲ့နောက်ဆုံးမဂ်ဖို့နိဗ္ဗာန်ရရင်ဒါပြောစရာကိုမလိုတော့ဘူးယဟန်တဲ့အဲ့ဒီလိုပဲတဲ့မိမိရဲ့တရားတရားကိုရဲမြန်ခိုင်ခန့်တည်တံ့အောင်ကြိုးပါစားပါဆိုတာအဲ့ဒီစံသုံးချက်နဲ့ကြည့်ပြီးတော့အမြင့်ဆွဲတဲ့တရားတရားဆင့်ရောက်အောင်ကြိုးစားလို့ပြောတာဆိုပြီးမြတ်စွာဘုရားကပြန်တယ်ပြီးတော့ဟောကြားလိုက်တယ်။ကဲဘုန်းကြီးကလည်းပဲယခုနဲ့တည်းမှာတဲ့စကားတော်ကိုအကျေပြောပြီးနံပါတ်၄လူဘဝရောက်အောင်သွားပါဆိုတာယနေ့တော်စမ်းစမ်းတဲ့နေ့ကအားလုံးလူဘဝရောက်နေကြတယ်။အကောင်းဆုံးဖြစ်တဲ့ဆုလက်ကြီးကိုရောက်အောင်ကြိုးစားပါဆိုတာယနေ့တရားတရားရှိလို့လူနေကြတယ်ပေါ့။ရဲမြန်ခိုင်ခန့်တည်တံ့အောင်ကြိုးစားပါဆိုတာပုဂ္ဂိုလ်တွေကြောင်းစဲမစားပဲနဲ့တကယ်သာသနာအလုပ်ဖြစ်တဲ့ပရိယပတိပတ်ကိုလုပ်တဲ့စိတ်ထားမှန်ကန်တဲ့သီလသမားတွေပညာရှိတဲ့တန်ဃာတော်တွေကိုစီးကပ်လှူဒန်းပြီဆိုရင်မိမိတို့တရားတရားဟာဉာဏ်ရှင်တဲ့အဆင့်အမြင့်ဆွဲတဲ့အဆင့်ရောက်ပြီတဲ့အဲ့ဒီလိုတရားတရားမျိုးကိုပန်းဆိုင်အောင်ကြိုးစားရပါမယ်ဒီတရားကိုနာယူပြီးတော့အဲ့ဒီလိုဩကပ္ပနတရားဉာဏ်ရှင်တဲ့တရားတရားကိုခြေခံပြီးတော့ဒါနသီလဘာဝနာကောင်းမြတ်အောင်ဆက်လက်ကြိုးစားနိုင်ကြပါစေတရားတရားရှိခံပြီးတော့ဒါနသီလဘာဝနာများကိုဆက်လက်ကြိုးစားပြီးတော့နောက်ဆုံးမှာမဉ္ဇဉ်ဖွဉ္ဇဉ်နဲ့ဆင်းရဲခက်တဲ့ချုပ်ကြီးရဲ့နိဗ္ဗာန်ကိုကိုတည်ကိုငှလျင်မြန်စွာမျက်မှောက်ပြုနိုင်ကြပါစေကုန်တည်း के အဲ့ဒီလိုပဲနိဗ္ဗာန်ကိုအာရုံပြုပြီးတော့ရေစက်ချပေးမယ်အာလုံးရေစက်ကွက်ကိုင်းရေစက်ကွက်မပိုင်အာလုံးလက်အုပ်ချီပြီးတော့လိုက်ဆို